ကစားဆောင်တော့ကျွန်တော်ဒုတိယကျင့်ရောက်လာတယ်ပြီးကြတဲ့ဘက်ကျတော့ကျွန်တော်တို့စီရောက်လာတယ်တကယ်လက်ဆက်တဲ့နောက်ဘက်တော့ဝင်ကားသွားတယ်အားအကြောင်းမမကြောင်းကျွန်တော်မရှိနိုင်အားနာပါပဲအား ပြရောက်လာတယ်ပေါ့နော်ဆိုပြောက်လာတဲ့ခါမှာကျွန်တော်စိတ်ထဲမှာဩသူကိုကျွန်တော်인터뷰 ing ကောင်းမှာပဲပေါ့နော်ဆို인터뷰ဆိုရတဲ့ခါမှာအာ online မှာလဲကျွန်တော်ကြည်ကြသလောက်တော့인터뷰တော်တော်များတယ်ဆရာဦး인터뷰ရတဲ့ဟာကြီးနော်ကျွန်တော်စိတ်ထဲမှာပါခန်းစားချက်ရလဲဆိုတော့ဆရာထအောင်အာနောက်ပတ်အင်္ဂါနေ့လာနိုင်မယ်ဆိုကြားတာနဲ့စိတ်ထဲမှာပါရင်ဆုံးခန်းစားလဲဆိုတော့ကျွန်တော်တို့အာဆရာဦးလည်းမပြောတတ်တယ် key set set မှာပေါ့နော်ကျွန်တော်တို့ခရီးယာတမိုင်း set set မှာ အာခလေးတွေဖြစ်ဖြစ်လူငယ်တွေမဲကြီးလိုက်ဟိုအမှုတော်ဆောင်ခြင်းလားဆိုဘယ်သူမှမဆောင်ခြင်းမို့လို့ကျွန်တော်တို့ပြောရပေါ့နော်ဆိုဆရာတောင်တောင်မပေါခင်တိဆရာတောင်တောင်ပေါပေးနှာမခလေးတွေတော်တော်များများဆရာတောင်တောင်လူဖြစ်ခြင်းလေဆိုတော့အာတကယ်အကြီးမားတဲ့ပြောင်းလဲမှုမြင်ရတယ်ပေါ့နော်လူငယ်တွေဆိုရင်လဲကျွန်တော်ဆရာတောင်တောင်လို့လုံးဝအမှုတော်မြတ်အแทမှတကယ်ဖြစ်ခြင်းလေဆိုတော့တကယ်တမိုင်းတစ်ကိုသူကစားခဲ့တာကိုကျွန်တော် ပြာမြင်မိတယ်ကျွန်တော်ဆရာလာမင်းတခါပြောဘူးတယ်ဟာတော့သားပဲပေါ့နော်ကျွန်တော်အရင်တော့ဆိုအမှုတော်ဆောင်မလားမင်းလဲ노ပဲလောကကိုမဆောင်ချင်တာပါစားလည်းလောကမလို့ချင်ဘူးဆရာတော်တော်သူဘုရားကအခုလိုကြီးမြောက်ပြီးအသုံးပြုတဲ့အခါမှာကျွန်တော်တို့အဲ့ဒီဟာကလောကပြောင်းပြယ်လန့်သွားတယ်ပေါ့နော်ဆိုတော့အာနောက်အများကြီးတွေးရတာကျွန်တော်တို့ဆရာတော်တော်အခုသူဘုရားရှင်ထားတဲ့ဒီနေရာမှာကျွန်တော်တို့မြင်တွေ့တဲ့အခါမှာအာကျွန်တော်ဟာတာလို့ပြောတတ်တယ်သူတို့လှှောက်ရှားမှာသူတို့လည်းညိုးလေးထောင်မှာ နော်တကောကြွဲပြဲနေအောင်អော်ပြီးချင်းမွားမှအတူလိုဖြစ်မှလာဒါမှမဟုတ်ရင်တကယ် behind the scenes ပေါ့เนาะသူတိလိုချင်းနေဖြစ်အောင်သူဘယ်ဟာឯងကိုဖြတ်တန်းခဲ့လဲဆိုတဲ့အရာကိုကျွန်တော်ပြန်ပြមកပေါ့เนาะအာအတက်နိုင်ဆုံးကျွန်တော်စုစည်းပြန်មកအဲ့လိုမျိုးဒီသူ ਨੇ interview ရင်းနဲ့ဇာတ်ပြောင်းရင်းနဲ့တခုတည်းမှာလို့စုပြီးមកပြန်ပြီးလှုပ်ချင်တာဖြစ်တယ်ဆိုတော့ကျွန်တော် suit down ထားတယ်ဒီမှာရှေ့သူတွေတကယ်အထူးပဲកောင်းကြီးခံစားဖို့ကျွန်တော်သူပဲ suit down ထားတယ်နောက်တစ်ခုကအာ နောက်တစ်ပါးပါကိုကျွန်တော်ကာ వర్ ချင်လဲဆိုတော့အာလူラインဆရာထောင်တောင်မဖြစ်နိုင်ဘူးဒါပေမဲ့လူラインအတွက်ဖျားရှင်ကသူ့လူပဲကြီးမှာတဲ့ plan ထားထားတာဖြစ်တယ်အဲ့ဒီယာကိုကျွန်တော်တို့ဘယ်လိုအတူ form လဲဆိုတော့အဲ့ဒီတစ်ခုကျွန်တော်အတူပဲကာ వర్ ချင်တာဖြစ်တယ်အာ maybe ကျွန်တော်ကာပါကောင်းခါမကာပါဘူးဆိုလဲဖြည့်တွေးပေးကြပါဘောเนาะဆိုတော့အတူပဲဆရာထောင်တောင်နဲ့ wingero legacy page ကိုကြကြရအောင်လို့ဟူး 맹라바시아맹라바맹라바시มมေါ်အဲ့လိုထိုင်ရတာတကယ်ကောင်းတယ်နော်နည်းနည်းပိုက်ကြည့်တဲ့နောက်ပိုင်းတော့တိတ်အဆင်မပြေဘူးအဲကျွန်တော်ကြုံဘူးတယ်တရားဟောဆရာတွေကအများအားဖြင့်စီမပေါ်မှာမတည့်ရပီတရားဟောတယ်အောက်ကကျွန်တော်တို့တွေကအများအားဖြင့်ထိုင်ပြီးမှခံယူတော့မဟုတ်တော့ကျွန်တော်တို့ကတရားဟောတာတနားနှစ်နိုင်ကြရင်ကြီးပြင်းမဲ့အပေါ်ကဟောတဲ့လူမလွယ်ဘူးလေနော်ဆရာထိုင်ပြောင်းကခုလူပြောရတာတော့တကယ် တကယ်ကောင်းကြည့်မင်္ဂလာတခုပဲဆိုတော့ကျွန်တော်ဆိုတခါတရားဟောတရားဟောချက်တခုကိုမတ်တည့်ရပြီးနားထောင်ပူရဲပေါ့နော်ဆိုတော့အာကိုရိုပင်တိမလားမတီကျွန်တော်ဆရာပါနာပုတ်ဆိုတာရှိတယ်ကျွန်တော်ဟာခါဖက်မှာအတည့်ရကျွန်တော်နေတဲ့ဖျားเจ้าမှာတရားလာဟောတော့ငါတို့ခရီးရနေရအမြဲတမ်းထိုင်ပြောမှနှုတ်ဘတ်တော်နားထောင်တယ်မဟုတ်လားဒီတစ်ခါအလုံးမတ်တည့်ရပြီးနားထောင်အောင်ဆိုတော့တစ်ဖွဲလုံးကျွန်တော်မတ်တည့်ရပြီးမှသူ့ရဲ့တနားရီလောက်ကြတာတရားဟောချက်ကိုနားထောင်ခဲ့ပူရဲပေါ့နော်ဆိုတော့အခုလည်းမတည့်ရရင်ကောင်းမှာပဲ ကြောင်ပြန်လောက်လိုက်ကောင်းမှာတည်တယ်ဆလာတော့ဘတ်တကယ်မထိုင်အောင်လုပ်ထားတယ်ကျေးဇူးတင်တယ်အာဆရာ coffee latte lapeille coffee အပူကြိုက်လားအေးကြိုက်လားအပူလူလဲလူလဲပူတယ်ညားနဲ့ကြိုက်လားမင်းနဲ့စော်ရိုက်ကြိုက်လားညားနဲ့ကြိုက်တာညားနဲ့ကိုကြိုက်တယ် 人在的，啊车在了，钱在了，啊钱不在的，嗯、uh, uh, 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 um.，那么我玻璃碰着，得钱在的用不着，哈哈哈哈哈，闹了闹了，想把你给上票了，再来闹骚没？啊好了，咱们就 structure 好了了。啊啥？啊啥啥？啊啥也没当啥嘞？嗯，以前那不拉扎拉？哎呀，拉拉呗，那还了样嘞，哈哈哈哈哈，扎拉沃。 Zaile, oh. Zaili. Zai le. Adidas nikila. Ah, uh, nakusala so uncheck na. Dahme, Adidas bopo alita Oh, woo, yes, great Hill <laughs> song la, planet shaker. Hill songs. Oh, that's not a da. <laughs> Battle la, elevation la. Battle. Okay, okay. marvel adc la, la. Oh, marvel bot ကျွန်တော် marvel မှာရဆုံးများတယ်ကျွန်တော် adc ကျိုက်တယ် ah ic la empara la ic bot ic bot ic bot okay now သုံးထည့်တယ် us la မလ oh. ေ cous cous> းလား

โปรม้าซุ้งในเนี่ยป่ะเนาะจนจนแล้วเนเนจ๋าผู้เลยเพียงอํามานด้านเปล่าสิอ่ะอินเทอร์วิวเร็วเลยใช่กองใช่มั้ยเอ่อจนมาจิผิดรูปป่ะเนาะอ่าเสี่ยแยไลฟ์สตอรี่เสี่ยเตรียมห่อยนเนาะตัดติขันในเนี่ยตะชู่ป้ายนี่แท้เปล่าเราจนจ๋าผู้ได้แม้ดิเดอะโฮลสตอรี่ป่ะเนาะเป่านี่บลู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 สร้เสี่ยแยดิไลฟ์สตอรี่กูเปลี่ยนปื้มา ကျွန်တော်တို့တွေအတွက်ပြောပြလို့ရမှာ။ကျွန်တော်ရဲ့ life story ဒ uh, ီကျွန်တော um ်ရဲ့ဖြစ်တီလာပုံပြောမလား။ကျွန်တော်မွေးဖွားလဲပုံစံရဲ့ကျွန်တော်ရဲ့ဒီ life background ပ no ေါ့เนาะကျွန်တော်နည် e းနည်းလေးတော့ဝင်းကပြည့်ခြင်းတယ်။1986ခုနှစ် October 19ရက်နေ့တနင်္ဂနွေနေ့တည့်ရက်မှာကျွန်တော်မွေးဖွားလာခဲ့တယ်။ကျွန်တော်မွေးဖွားတဲ့နေရာကတော့ Moonlight ဆိုတဲ့ကျေးရွာရွာတသေးလေးတစ်ခုပဲဖြစ်တယ်။ကလေးမြို့နယ်တဲမှာဖြစ်တယ်။ အာတ ahan ပြင်အဲ့ဒီရွာရောက်ပြီပေါ့เนาะဆိုတော့အဲ့ဒီရွာမှာကျွန်တော်မွေးဖွားလာခဲ့ပြီးတော့မှ၄တန်းအွယ်တီအဲ့ဒီမှာကျွန်တော်အာပညာစီးပုခဲ့တယ်ဆိုတော့အဲ့ဒီမှာတုံးကကျွန်တော်ဒီဘုရားနဲ့ဘယ်လိုအဆက်အသွယ်ရခဲ့သလဲဆိုရင်ဘုရားသခင်ရဲ့ဂျေစုတော်တခုခုချီးမွမ်းလို့တာကကျွန်တော့်အဖွာဟာဝိညာဉ်ရရမှာအမတန်မှ strong ဖြစ်တဲ့အဖွာတယောက်ဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဂျေစုတော်ကြောင်းကျွန်တော်တို့ဒီဝိညာဉ်ရရမှာကျွန်တော်တို့ အမတမ်းမှအကိုစရာလည်းဖြစ်တလို့ကြီးလို့ရတဲ့ဟိုနမူနာကောင်းကိုပြသပေးတဲ့အဖွာလည်းဖြစ်ပါရယ်အခုချိန်ထိတက်ရှင်ပါတယ်98 ని ဖြစ်ပါပြီ။နောက်ဝိညာဉ်မီကင်းတို့ဖြစ်သွားတယ်။နောက်ကျွန်တော်တို့ကအဖွာလည်းဟုတ်တယ်။နောက်ဒီခါလေးကျန်ကျွန်တော်တငယ်ချင်းလို့လည်းဖြစ်သွားတယ်။ဆိုတော့အဖွာကကျွန်တော်လူမှန်တိတဆရွယ်ကလေးကနေပြီးတော့မှမနဲ့9နိုင်2ခုရနဲ့မလုပ်တတ်တယ်လေဆိုတော့ကျွန်တော်အခုခေါ်သွားတယ် ဘေခေါ်သွားလဲဆိုကျွန်တော်တို့ကိုဖះเจ้าကိုခေါ်သွားတယ်။ဖះเจ้าကိုခေါ်ပြီးတော့မှမနေ့9ថ្ងៃတိုင်းမှာတင်မောသိကိုကျန်သာတဲမှာတင်မောသိရှိတယ်။တင်မောသိကိုသူ့အဖွားကလက်တင်ပြီးစူတောင်းပေးတယ်လို့ပဲ။မနေ့ခင်းတိုင်းမနေ့ခင်းတိုင်းမှာကျွန်တော်အဖွားကကျွန်တော်ခေါင်းပေါ်ကိုလက်တင်ပြီးစူတောင်းပေးပါတယ်။ဖះသခင်ဤသားကိုသုံးပြပေးပါ။ကဘာတစ်ခုလုံးမှာကိုရောရဲ့ဘိတ်သိက်ခြင်းနဲ့ပြည့်ဝပြီးအမှုတော်ထမ်းဆောင်တဲ့သူတို့အုပ်ဖြစ်စေပါလို့ အဖွာကျွန်တော်အငြေအမ်းစူတောင်ပေးခဲ့တဲ့အရာတခုဖြစ်ပါတယ်။ဆိုတော့ကျွန်တော်ညီကလူမန်းတိတဆရွယ်ကြတဲ့ဘယ်လိုဖြစ်သွားသလဲဆိုတော့ဒီမွန်းလိုက်မှာရှိတဲ့ AG အသင်းတော်ဆိုတာတကယ်노ထားတဲ့အသင်းတော်တခုဖြစ်ပါတယ်။အခုချိန်ဒီလဲတိုးတက်နေစေတိုးတက်နေစေဆိုတဲ့အခါမှာအသင်းသားလဲတိုးတက်တယ်။အသင်းတော်မှာရှိရဲ့အဆောက်အုံတွေအစအများကြီးတိုးတက်တာကိုကျွန်တော်မြင်တွေ့ရတယ်။ဆိုတော့အဲ့ဒီအသင်းတော်ပင်လင်းမွန်းလိုက် AG အသင်းတော်ဒီကျွန်တော်အိမ်မှာအစာပြုခဲ့တာဖြစ်တယ်။အဖွာအပြင်ဆိုတော့ကျွန်တော်ရဲ့ ပြောရမယ်ဆိုရင်ဟိုยွာသားတွေပေါ့เนาะยွာတွေอ่ะကျွန်တော်ยွာတွေဆိုတဲ့အခါမှာအဖေရွာချမ်းမြုပ်တဲ့ยွာกอสซิงยွာကနေပြောင်းมาดอกတာရတဲ့သူတွေဒီเรเวนရတဲ့သူတွေတချို့၄၅ယောက်လောက်သူတို့ปูปางပြီးတော့มาအဲ့ဒီมุนไลเอจีကိုအစာပြုတ်ခဲ့ကြတယ်ဆိုတော့အဲ့မှာကျွန်တော်မမြင်ရတဲ့ behind the scenes တကွကိုကျွန်တော်ဒီနေ့เนเนလေးပြောချင်တာကကျွန်တော်တို့မတိလိုက်ပြင်မဲ့ရှင်းမဆွာခဲ့တဲ့ကဘုရား gtk อาจารย์စီတော်ရှိနေတာဖြစ်ပါတယ်။မှုထားတဲ့အသိတော်တကွတဲမှာဘုရား gtk ကျွန်တော်ကို စားဖို့ပေးလာခဲ့တယ်ငိုးထားတဲ့ဝိညာဉ်မိခင်တူဦးဖြစ်တဲ့ကျွန်တော်ရဲ့အဖွာ <laughs> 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 းနဲ့တီတွေ့ခွင့်ဖရာကစတင်ပြီးကျွန <laughs> ်တော်ကိုမိတ်ဆက်ပေးခဲ့တယ်။တွေ့ခေါ်ပေးလာခဲ့တယ်ဖရာတကင်ဂျေးဆိုတော့ကြောင့်လူရင်းသူချင်းပြန်ပြောအောင်ဆူရင်အဲ့ဒီအဖွားအားဖြင့်အဲ့ဒီအသိန်းတော်အားဖြင့်ကျွန်တော်ကမဖြတ်သွားတယ်လဲဆို၄နှစ်အွယ်မှာကျွန်တော်ဂီတာကောင်းကောင်းတီးနိုင်ပြီအာလ္လာဟ္လာအဖိုးကြီးအောင်ခါကုန်းကုံတော့ပဲမဟုတ်ဘူးတကယ်တော့တီးတတ်နေပြီ the praise and worship the thing they did the thing today born contemporary to you know call it the worship the thing now to know back ma jar do check do check they born to pa hoy hi to pa yani born do check do check the thing they know are that we can't do this now we've already done it we've already done it so we're going to choose to say that we're going to cut it off the boy is a child now we're going to take the place of the child and we're going to cut it off မဒူမကျွန်တော်လက်ပွန်းတသေးတလူတင်ပေးကြတာလည်းမဟုတ်ဘဲနဲ့ရသွားတယ်ဘုရားပေးတဲ့ဆူဂျေစုတကူပါဆိုတော့အဲ့ဒီလင်းနှမ်းအွယ်လောက်ကလေးကနေစပါလို့ဘာဖြစ်သွားတယ်လဲဆိုတော့ကျွန်တော်စီမာရှိအတင်းတော်မှာရှိရယ်အွယ်နေနေလေးအွယ်ရောက်သွားတဲ့လူပြိုတွေကဘာဖြစ်သွားတယ်လဲဆိုတော့ပတ်စံရှာရတယ်အဲ့တော့တို့ကတော့ကျွန်တော်ခေါ်ဝေါ်နေဆိုစက်လမ်ပေါ့နော်စက်လမှုတွာကြတယ်အိန္ဒိယဘက်ကိုသွားပြီးတော့ပတ်စံတွာရှာကြတဲ့ခါမှာဂီတာတီးတတ်တဲ့သူတွေကျွန်တော်ဘုရားကျောင်းမှာကျွန်တော်ပဲဖြစ်ခဲ့ရတယ် အဲ့တော့ကျွန်တော်က၄နှစ်ရွယ်လောက်တည်းကနေစဖျတ်လို့အောင်မှာမဖြစ်သွားတယ်ဆိုတော့အတင်းတော်မှာရေရှစ်စ်မှမျူဇီຊီယံဖြစ်ခဲ့ရတယ်။ဆိုတော့ဘုရားတက္ကဉ်အကျင့်စီအရင်လာပါတယ်ဘုရားတက္ကဉ်အမတန်တော်တဲ့ဗျာဖြစ်ပါတယ်။ဆက်စောင်းဝင်နေပြောသူလို့ဘုရားတက္ကဉ်ကမျူနီစပီယာနဲ့တူတယ်တဲ့။အမိုက်ကောက်တဲ့အမိုက်ကောက်သ ማ နဲ့တူတယ်တဲ့ဘုရား။အဲ့ဒီအမိုက်တကြီးကိုကောက်ပြီးတော့မှသူစေးဖြစ်အောင်စေးပြီးအာတကယ်ကိုလာပါတဲ့အရာတခုဖြစ်အောင် ပြန်အတော့ပြုတ်တဲ့မြူနစ်စပီယာပဲတဲ့ဘုရားရ။တကယ်မှန်ပါတယ်။ဘုရားသခင်ကျွန်တော်တို့လူတကယ်ကိုအာမရေရာမတိချရတဲ့ဘဝကနေပြီးတော့မှဘုရားသခင်တေချရတဲ့ဘဝတေချရတဲ့အနာဂတ်ကိုသူကိုယ်တိုင်ကမိမောင်းထိုးပေးပြီးကျွန်တော်တို့ကိုဆွဲထုတ်ပေးဆွဲခေါ်ပေးတဲ့ဘုရားသခင်ဖြစ်ပါတယ်။ဟာလေလုယ။စောပြချီးစိုးတော့အဲ့ဒီမှာကျွန်တော်အာလေးတန်းပြေကရန်းတွေကျွန်တော်စတင်ပြီးတော့မှဂီတာတီးနေပြီအသိန်းတော်တင်းပါ။ဆိုတော့ အာကျွန်တော်လေး worship leader ဖြစ်လာဖို့ကျွန်တော်မတော်မမှချိုးစားခဲ့ဘူးဘူး။တခါမှလည်းစွမတောင်းခဲ့ဘူးဘူး။ဒါပေမဲ့ဖြစ်သွားတာတချို့ကကျွန်တော်ဒီနေ့အားပေးတဲ့လူငယ်တွေတော်တော်တော်များများလည်းကျွန်တော်တော်တော်များများကျွန်တော်နဲ့စကားပြောဖြစ်တဲ့သူတွေကြီးတဲ့အခါမှာစိတ်မကောင်းတဲ့နေရာတခုလည်းရှိသလိုသူတို့အတွက်လည်းတကယ်ဝမ်းသာပေးရတဲ့သူတွေလည်းရှိခဲ့တယ်။စိတ်မကောင်းပီးတဲ့နေရာတခုကဘာလဲဆိုတော့တချို့က worship leader ဖြစ်ခြင်းတဲ့အခါကျတော့ ကျွန်တော်ဘယ်လိုလို့ဝါရှစ်လီဒါဖြစ်လာရမလဲဆိုတဲ့ပုံစံနဲ့နေကြတယ်ကျွန်တော်ဒီလိုပဲပြောချင်တယ်ကျွန်တော်ကိုယ်တိုင်ကလည်းဝါရှစ်လီဒါဖြစ်ဖို့ကျွန်တော်မဆက်ကတ်ခဲ့ပါဘူးဝါရှစ်လီဒါဖြစ်ဖို့လည်းကျွန်တော်မကြိုးစားခဲ့ပါဘူးဒါပေမဲ့ကျွန်တော်ဝါရှစ်တကယ်လုပ်နေရင်းနဲ့ဖေယောင်တကယ်ကိုးကွယ်ရင်းနဲ့ဝါရှစ်လီဒါဖြစ်သွားတာအာမင်ဟိုလက်ခုပ်တီးတဲ့နယ်တော့အဲ့ဒါတကယ်ဟုတ်တယ်အဲ့ဒါအမှန်ကြီးအဲ့ဒါအမှန်ကြီးတကယ်အမှန်ကြီး worship leader ပြီတော့ကျွန်တော်ကစ조사ပြီးကျွန်တော်လုပ်နေတာမဟုတ်ဘူးလုပ်ယူနေတာမဟုတ်ဘူးတကယ်အတ္တတဲမော်ကဘုရားကိုကိုးကွယ်ချင်တဲ့နှလုံးသားပြည်နေတာဘုရားကိုကိုးကိုးကွယ်ချင်တာဘယ်သူကိုးကွယ်မကိုးကွယ်ဘယ်သူချီးမွမ်းမချီးမွမ်းချီးမွမ်းကိုချီးမွမ်းချင်တာ맞아အောင်လေကျွန်တော်အတ္တတော်ကျွန်တော်အပြစ်ဆုံးဒီကြီးနေတည်းရက်တီလာနိုင်တာဟာဘုရားရဲ့ဂျေစုတော်ကြောင့်ပဲဆိုတော့ကျွန်တော်တိတဲ့နေ့ရက်လည်းသာပြီးမချီးမွမ်းမနေနိုင်ဘူးမကိုးကွယ်ပဲမနေနိုင်ဘူးအဲ့ဒါကြောင့်ကျွန်တော်ကိုးကွယ်တဲ့ချီးမွမ်းတဲ့ ဘယ်သူခိုင်းလို့မခိုင်းလို့မဆိုင်ဘူးကျွန်တော် personal relationship တွေလောက်တတ်လာတယ်ငွေငွေကိတဲ့ကနေစပြီးတော့ကျွန်တော်တို့လည်းရန်ကုန်ပြောင်းသွားတဲ့ခါမှလည်းပဲကျွန်တော် focus ပဲမှာကျွန်တော် Sanad school တက်ခဲ့တယ်ကျွန်တော်တို့ဒီမှာရှိကျွန်တော်တို့တကယ်ချင်းတက်တော့လဲတွေ့တယ်เนาะဒီမှာဇမအငွေလေးဆိုကျွန်တော် Sanad school အတူတက်တဲ့ကျောင်းတက်ဖို့ကျောင်းတက်ဖက်ပေါ့เนาะကျွန်တော် San Tikul San Tikul မှာအတူတက်ခဲ့တာဖြစ်ပါတယ်ဆိုတော့ तू तू ကကျွန်တော်ငွေငွေတဲ့ तू Sanad school ဆီမှာအရန်ဝတ္ထရာပါတာ Sanad school တက်ကြတဲ့အားလေ ကလေးဘွားရွယ်ကြရဆက်တကယ်ဆရာမအရင်လှုပ်နေတာသူဟာလမ်းဂျုံပြောပြတာသူအကြောင်းဘယ်တော့တော်ဝတ်နာကြီးလဲဆိုတော့ထိုင်ကုံတွေဘာဒီမှမရှိတော့ထိုင်ကုံတွေတန်းစီတော့သူကအဲစာတင်ပြီးညာစာတင်ပြီးအဲ့လောက် ठी ယူမူခဲ့တဲ့သူဖြစ်ပါတယ်ဆိုတော့ကျွန်တော်အိမ်ငင်းငဲယူရခဲ့ကဒီဆန်ဒ်စကူးမှာခြေပြင်းလာခဲ့တော့ကျွန်တော်ကယူမူကြတယ်ကျွန်တော်ဆိုချင်းမွန်းချင်းကိုယ်ကိုချင်းနဲ့ပတ်တပ်ကုံယူတာဘယ်သူခိုင်းလို့မခိုင်းလို့မဆိုင်ဘူး ရဲ့ရှင်နေတာမျိုးဘယ်သူခိုင်းလို့မခိုင်းလို့မဆိုင်ဘူးဆိုခြင်းနေญาမျိုးအစိုးပျော်ကိုဖြစ်နေတာပျော်ပျော်နေတာဘုရားကိုချီးမွှမ်းရတာကိုယ်ကဲရာအရန်ပျော်နေတာဆိုတော့ကျွန်တော်မကြိုက်တဲ့အရာတခုမဟုတ်ပဲねကျွန်တော်နှစ်သက်ပြီးတကယ်လည်းလှုပ်ချင်ခဲ့တဲ့အရာတခု ਨੇ ဘုရားတကင်အဲ့အရာတွေ့တယ်လိုအပ်တဲ့အစွမ်းဆောင်တွေချိန်လဲတွေစုဂျေဆုတွေဘိတ်တိတ်ချင်းတဲ့ဘုရားတပါးတွေပေးတယ်လို့ကျွန်တော်ခံယူပါတယ်ဟာလေလုယား ဆိုတော့အချင်းရောက်တဲ့အခါမှာကျွန်တော်စောနာပြောသလို behind the scenes ကျွန်တော်ရဲ့ဘဝစာကြောင်းကိုကျွန်တော်ပြန်သွာပေးရမှာဆိုရင်မိသားစုထဲမှာမောင်နှမ၉ယောက်ပဲရှိပါတယ်။အဲ့ဒီ၉ယောက်ထဲမှာကျွန်တော်၅ယောက်ယောက်ဖြစ်ပါတယ်။ဆိုတော့ကျွန်တော်အလဲမှာဖြစ်တယ်ကျွန်တော်အပေါ်မှာ၄ယောက်အပေါ်မှာ၄ယောက်ပေါ့နော်။ဆိုတော့ကျွန်တော်အလဲမှာပဲ။ဖျားသခင်ချေးဆိုတော့အကြောင်းကျွန်တော်အဲ့ဒီမျိုးဒီဘဝကနေပြောင်းမှကျွန်တော်မောင်နှမရဲ့အားကြီးတဲကနေ ဘုရားသခင်ရွေးကောက်ခြင်းတခုကိုကျွန်တော်တကယ်ရှင်းရှင်းလင်းလင်းနှာထောင်ကြရတယ်နှာလေရရယ်ဆယ်တန်းရွေးကောက်ပါအောင်ဘုရားသခင်ဖွင့်ပြခြင်းနဲ့ဘုရားအတန်တော်ကျွန်တော်ကြားတဲ့အခါမှာကျွန်တော်ဘုရားလေလုံးဝမမြင်ရတဲ့တဲ့တောင်အခုဆိုရင်2008ခုနှစ်ကစပါပြီးတော့မှအခု72နှစ်လောက်ရှိနေပါပြီဘုရားသခင်ဒီ72နှစ်တော်တွင်းတိုင်းမှာကျွန်တော်ဘဝတွေအရင်တောင်းအပ်အများကြီးအများကြီးကျွန်တော်မမီနိုင်တဲ့မမီနိုင်ခဲ့တဲ့ platform တစ်ခုတည်းကိုဘုရားကပို့ဆောင်ပေးခဲ့တယ်။ဒီခုတိုင်ကဆွဲခေါ်ပေးတယ် ကောင်းကြီးပြခဲ့တယ်။ဒါကြောင့်ကျွန်တော်ဒီနေ့အားပေးခြင်းနဲ့တချို့သောသူတွေလည်းပဲသင်ငယ်ငယ်ကတည်းကနေပြီးတော့မရေရာမတိချာတဲ့ဘဝတွေဖြစ်ကောင်းဖြစ်ခဲ့နေတယ်။သို့တော့ဖရားနဲ့သွားပါဖရားနဲ့တကယ်သွားပါဖရားနဲ့တကယ်သွားပါ for sure မဟုတ်နေအပေါ်ရန်လောက်ပဲမဟုတ်နေဟန်ဆောင်ရှားမဟုတ်ဘူး for sure လောက်ရှားမဟုတ်ဘူးတကယ်သွားပါဖရားနဲ့သွားရင်ဖရားနဲ့သွားရင်ဘယ်တော့မှမမှားတဲ့ လန်ကီတခုကိုကျွန်တော်ရောက်มาဖြစ်ပါတယ်။တင်းရဲ့မန်ကန်တဲ့နေရာဘုရားပို့တဲ့နေရာကိုတင်းတကယ်ရောက်มาဖြစ်ပါတယ်ဆိုကျွန်တော်ဒီနေ့ကျွန်တော်ဒီစတိုရီတေးသေးလေးတစ်ခုတဲ့ဗောနောကျွန်တော်ဒီ make the story short ဗောနောကျွန်တော်တိုတိုလေးနဲ့ကျွန်တော်အားလုံးကိုပြောခြင်းပါတယ်။ယေစုထင်ပါတယ်ဒီဟာလေးဗော။ယေစုထင်နေဆရာအာအဆင်ပြေဗောနောဟုတ်အဲ့ဒီဘုရားပြည့်တဲ့ vision ဒါမှမဟုတ်ဘုရားတန်ဆရာကြားတဲ့အရာကိုကျွန်တော်တို့ကို share လုပ်ရအောင်လာ ကျွန်တော်ဒီရနက်ပတ်သက်ပြီးတော့မှလည်းတချို့သောနေရာကြီးမှာတတော်များများတော့ကျွန်တော်ဒီ노ကပတ်တော်ဝေငါရင်နဲ့တသက်သိခိုင်းရင်လည်းပြောတတ်တယ်။၂039ကျွန်တော်ဆယ်တန်းစံပွဲဖြေဖို့ရံတစ်ဖြစ်နေတဲ့ချိန်မှာဘုရားသခင်ရဲ့အတန်တော်တစ်ခုကျွန်တော်ညာတညာမှာအိတ်နေရင်တန်လန်းတဲ့ဘုရားသခင်ကျွန်တော်နိုးခဲ့တယ်။နိုးတော့ကျွန်တော်လည်းမหลုပ်ဖို့လည်းမသိဘူးကျွန်တော်ရောင်းရောင်းရောင်းလေလေဖြစ်နေတာပါတော့ရောင်းကြကြနဲ့ဘာလို့မှမမသိဘူးအဲ့နဲ့ကျွန်တော်ဆူတောင်းလိုက်တယ်လူတောက်ပြီးဆူတောင်းတယ်ကိုတော့ 宗教是靠标签来听的，这酷酷标吧？有些人跟宗教的酷唠叨没事，从自己对你的，他讲的你嘞，宗教的 spiritual sense，他酷宗教稀薄，样样野知啦，宗教标标没得啦。阿拉牛青尼嘛，平安的跟宗教是靠标，那宗教没得能力，阿言送香多嘛，打送香多嘛，阿里 sense 流嘞。阿拉讲胡的青天瓦上白露夜嘞，待伊努托卡努索罗姆咪萨哩切嘞。 အဲ <chat> ony, happy, no? happy, ့တခ <ing> <self> <laughs> ျင <fois> <sh> um, ်းစီရကြဘူးလားအကျွန်တော်တို့ဖွဲ့တွေပဲကြောက်ဘူးတဲ့တဲ့နော်အဲ့ဒီတချင်းကြောက်ဘူးရင်တေးကြရဲအဲ့ဒါအဲ့30ကြောက်ပြီးပြောတာဆိုတော့တေးသေးလို့တဲ့အခါတခါလေကျန်ဘုရားစကားပြောချင်တာဖြစ်တတ်တယ်နော်အများနဲ့တော့မပြောဘူးနော်ခင်ဗျာအရင်လို့တိုင်းလည်းဘုရားကိုတော့ဘာပြောချင်တယ်အဲ့လိုမျိုးတော့မလုပ်ပါနဲ့နော်အဲ့ဒီအဲ့ဒီနေ့ညမှာကျွန်တော်ကောင်းကောင်းသိတယ်ဘုရားကျွန်တော်တို့တစ်ခုခုလောက်တော့မယ်အဲ့ကျွန်တော်ဘုရားသခင်စီမှာ တိုင်းမယ့်ကျွန်တော်ခံယူလိုက်တယ် kid.m kid. ခံယူလိုက်တယ်အဲ့ဒါနဲ့ဘုရားသခင်ကျွန်တော်ဘာပြောလဲဆိုတော့လူများကြီးရဲ့အလယ်မှာကျွန်တော် praise and worship ကိုအင်္ဂလိပ်လိုဗမာလိုတော့မဟုတ်ဘူးဘလိုဦးဆောင်နေတာဘုရားမြင်ခိုင်းတယ်ကျွန်တော်ဘုရားသခင်ကိုကျွန်တော်နေနေတော့တန်တရားဝင်သွားတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့ဒီ70နှစ်အွယ်တည်းကျွန်တော် worship တခါမှမဦးဆောင်ဘူးသေးဘူးကျွန်တော်လှုပ်တာပဲဆိုတော့ဂီတာတွေတီးတယ်ပီယန်နိုတွေတီးတယ် อ๋อ base day 18.0เนาะเลิกได้ music pipeline จ้ะตลอดเลยเลิกได้แม้ไอ้สู่แป้งคุณจ้ะไม่หล่มไม่ได้วอร์ชิปนี่ไปไม่อู้ส่องได้ปูแล้วจ้ะตันเตยวินดาก็กูรอหลุม้าบิลูกจ้ะไม่รู้หรอกปูฉันอกูเนี่ยม้าตะล่ะป้อตะแกสู้จินาสู้มาตะแกสู้จินตะแกสู้จินะจ้ะตังไงจริงเนี่ยม้าตั้วตะล่ะป้อกูรอหลุม้าบิทีเนะลูกจ้ะไสกันนี่เลย

စတဲ့ဆိုစမ်းစေခဲ့တယ ¿no? mm. ်။စတော့ပီယတ်ကင်ချေးစရောကျွန်တော်ချီမွန်တားဆိုရင်ကိုရောဟုတ်ပြီအတည်ပြူပါတယ်ဗောနော်။စေတန်းပြီးတဲ့အခါမှာကျွန်တော်ချက်ချင်းကိုရောနောက်လိုက်ဖူးတဲ့ကျွန်တော်ဆုံးပြတ်ပါမယ်။ကျန်းသာတောင်းတက်ပါမယ်ကျွန်တော်ဆုံးပြတ်လိုက်တယ်။အဖေခိုင်းလို့မဟုတ်ဘူးအမေခိုင်းလို့မဟုတ်ဘူးမိသားစုရဲ့တွန်းအားပေးလို့မဟုတ်ဘူးဘယ်သူမှခိုင်းလို့မဟုတ်ဘူးကျွန်တော်ဟာကျွန်တော်အထဲကနေဝိညာဉ်တော်နိုးစော်လို့ဘယ်သူမှတွန်းတွူးတွန်းလို့မဟုတ်ဘူးဝိညာဉ်တော်တွန်းပို့ပေးလို့ကျန်းသာကြောင်းရောက်သွားတယ် အဲ့အဲ့တမ်းသားသားလဲကျွန်တော်ဒီပလိုမာအချောင်းမြိ स क, स क ု့ဟုတ်ဘူးလေးလသုံးလအချောင်းနေမဟုတ်ဘူးကိုးလအချေ <laughs> ာင်းနေမဟုတ်ဘူးလေးနှစ်တက်ရမယ်အချောင်းဟာဒီတို့ပြီလေကြိုက်ပြီလေအဲ့မှာဇလန်းစတာပဲ၁000ရက်ပြီးကာစားဆို66စက္ကုဏနည်းကိုနည်းစက္ကုဏနည်းလောက်ပဲရှိသေးတယ်66စက္ကုဏပဲရှိသေးတယ်ဆက်စပီးတက်ပီးကျွန်တော်လေး20နိအရွယ်မှာ BDH ရသွားပြီအယမ်းမိုက်တယ်ဆိုတော့ပြားတခင်ချိစောအချောင်း ABDH ပဲရပြီရတယ်လေဒီ ABDH တနေ့အချိန်မှာပြင်လင်းပိယာတိကံကျတော့ကိုအဲ့ဒီဆယ်ရန်နှုံးကဖွင့်ပြခဲ့တဲ့အဲ့ဒီယူပါယုံကိုပဲပြန်ပြန်ဖွင့်ပြခဲ့တယ်။ပြန်ပြန်ဖွင့်ပြတယ်။ကျွန်တော်စိတ်မချပါဘူးလို့ယောဘဝတ္ထုထဲမှာလည်းပြောလဲဆိုတော့လူမရိပ်မြင့်ရင်တဲ့ဘုရားတိကံဒီနှစ်ချိန်သုံးချိန်တိုင်အောင်မောဆော်တော်မူ၏တဲ့။ဘုရားတိကံကျွန်တော်တို့မိမုတ်တဲ့အခါမှာဘုရားတန်ကြားတဲ့အခါမှာဘုရားယူပါယုံဆိုရင်လေတခါတည်းပဲမหลာဘူး။ကျွန်တော်စိတ်မချမှသင်လာလိုက်မယ်။ မလုံး ਨੇ အေးမင်းစောင်းနေပါတကယ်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 ဖြစ်ရမှာဖြစ်ပါတယ်အခုကျွန်တော်ပြောနေတာကဥပမာမဟုတ်ဘူးလက်သေးကျွန်တော်ဖြတ်တန်းခဲ့တဲ့အရာတွေကျွန်တော်ပြောပြနေတာဖြစ်ပါတယ်သူပိယတ်ခင်ရဲ့အတန်တော်မှန်ရင်ဒီကားတည်းပဲပြောရက်ပိယားမဟုတ်ပါဘူးဖရားပေးတဲ့ယူပါုံမှန်ရင်တစ်ချိန်ပဲမှတ်ဆုံးမဲ့ဖရားမဟုတ်ပါဘူးနောက်မှတဲတဲထဲမှာလဲပြောရဆိုတော့ by the mouth of two or three witnesses every fact may be confirmed တယ်အဲ့လိုយေးထားတယ် by the mouth of two or three witnesses every fact may be confirmed pya pyo de saka manye lu u 3 u ga adi pyu be la so a ra wo le chan song wa dei de so chan lu nge tbo taba wa ga da ka de bang ga ne ding ne lo chin na myo ma law ne au amen maim ma yu pho le be di maim la ho i lo mo ho i lo ma Amen. <laughs> Amen. Amen. <laughs> Amen. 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 စန္ဒမစေ e ာနဲ့မလို့နဲ့အာမင်လ so ူငယ်တပိုးတပိုးအယံလို့ကျင်တာအယံစန္ဒစောကျင်တာစန္ဒမစောနဲ့မလို့နဲ့အုံ by the mouth of two or three witnesses ဆိုတော့၂ယောက်၃ယောက်ရဲ့တသက်တခုခုပိယသခင်ကတင့်ကိုပြောလာမှတသက်တခုခုတော့ရှိဦးရှိရမယ်အဲ့ဒီတသက်လေးပါလိစောင်းလိုက်အောင်စိတ်ချမှုမရှိရင်မလို့နဲ့အောင်ငိမ့်ခြင်းမရှိရင်မလို့နဲ့အောင်စောင်းလိုက်အောင် ကျွန်တော်လည်းအဲ့ဒါကိုစောင်းရတယ်ဘုရားသခင်ဂျေဆာတို့အောင်အဲ့ဒီငင္တချင်းကျွန်တော်တည်းမှာဆိုးဆံလာတဲ့ခါမှာစိတ်ချမှုကျွန်တော်တည်းမှာဆိုးဆံလာတဲ့ခါမှာကျွန်တော်သိပြီဒါဘုရားလုပ်စေရပါပဲတခြားလူတွေစီမှာအဲ့ဒီငင္တချင်းရှိခြင်းမရှိမေကျွန်တော်အပေါ်မှာဘုရားပေးတဲ့ယူပါရုံဖြစ်တဲ့တဲအောင်ကျွန်တော်မှာငင္တချင်းရှိတယ်အဲ့ဒါအရေးကြီးတယ်သူများစီမှာရှိဖို့မဟုတ်ဘူးခမးများစီမှာရှိဖို့လိုတယ်ကျွန်တော်မှာရှိတဲ့ခါမှာကျွန်တော်ယုံကြည်ခြင်းနဲ့စတင်ပြီးတော့ကျွန်ထိန်လန်းတဲ့အဖေ သွားကြပါကျွန်တော်တို့ဒီမှာနေခဲ့မယ်ဆိုတော့အဲ့ဒီသုံးပြချက်ကဘာကြောင့်ကျွန်တော်ရန်ကုန်မှာနေခဲ့ရလဲဆိုတော့သုံးပြချက်ကဖရားပေးတဲ့ယူပါုံကြောင့်ဖြစ်ပါတယ်ဖရား gtk ကကျွန်တော်ကိုအခုလောဆယ်တော့အဲ့ဒီလူပြူတွေလူမဲတွေလူညိုတွေအားလုံးလူမျိုးအားလုံးရဲ့ရှေ့မှာ worship ဦးဆောင်တာကတော့ကျွန်တော်တို့အရင်ကြည်တော့မများသေးပြီမြတ်ကြီးကအဲ့ဒီနေရာ ठी မရောက်သေးပြီအဲ့ platform ठी တော့မရောက်သေးပြီတစင်ပြီးတစင်တစင်ပြီးတစင်တော့ဖရားကြီးကကျွန်တော်ကိုပို့ဆောင်ပေးနေပါတယ် လမ်းပြပေးနေပါတယ်။အော်ဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော် United States ၊တွာရတယ်၊ Europe တွေတွာရတယ်၊ Australia တွာရတယ်၊ New Zealand တွေတွာရတယ်၊စသဖြင့်နိုင်ငံကြီးတွေတစ်ခုပြီးတစ်ခုကျွန်တော်တွာရတဲ့ခင်ဘုရားပြင်ဆင်ပေးလာတယ်၊ဘုရားလမ်းပြပေးလာတယ်။ပြောမယ်နော်။ဘုရားပေးတဲ့ယူပါရုံမှန်ရင်ဘုရားကအဆုံးအထိတာဝန်ယူပေးပါဗါတယ်။အခုချိန်တည်းလဲဘုရားကတာဝန်ယူနေပါဗါတယ်။ Amen. ခြေဆွတင်တယ်။ဘုရားယူပါရုံကျေးဇူးတင်တယ်ဆရာ။အာ तो एरी एरी युपायण เสียย่าได้เฉินโนอ่ะบาแพลมก็ไม่ရှိတယ်ဟုတ်လားဆရာမှာမထင်းရေးဘို့ဟောชินสุบोဆိုဆရာဒီ टाइम में ကိုယ်မပါยิวเฉ่ามาบายิมบ้านเฉ่ามาไม่ရှိပြင်มั้ยအဲဒီ युपायण တစ်ခုထဲจ่อง yes လို့လောက်ไหลတာဗောဟုတ်တယ်ကျွန်တော်အမှန်တိုင်ဝင်ခိုင်းရင်ကျွန်တော်မှာဘာအမခံချက်မလည်းမရှိဘူးကျွန်တော်ဘာလောက်อ่ะမလဲဆိုတော့ကျွန်တော်မသိဘူး damage hmm. เตจาတော့ตะนี่ไอ้ดิโลဖြစ်လာมั้ยဆိုတော့ကျွန်တော်เตจาတယ်อืม that's amazing ดิเกมาเยเซจูเทเนเซียอ่าอืมม so, uh, ีคนထုတ်ထားတော့မြားဒါပေမဲ့ကျွန်တော်တချို့ຫ ାଇ လဲဆရာဖြည့်ပြီးວ່າဆောတော့အခုအခုအချိန်မှာဆရာဆရာအနေနဲ့အာခုနပြောရဲဟာနဲ့ဘောเนาะဆိုတော့ခုနတော့แน่ๆတော့ပြောပြင်မှာအဲ့ဒီ vision ကဆရာရဲ့အာဟိုဘယ်လိုပြောမလဲပန်းနိုင်လို့တတ်မှတ်ထားလာ တကယ်လို့အဲ့ဒီဖခင်ဗီရှင်ဆရာပြနိုင်စုံဆရာအကူရောက်တဲ့နေရာဘယ်နေရာလောက်ဖြစ်မလဲအလေအလတ်လောက်တော့ရောက်ပြီတင်တယ်အလေလတ်လောက်တော့ရောက်ပြီတင်တယ်အာမင်ဂျေစုတင်တယ်ဂျေစုတင်တယ်အလေလောက်တော့ရောက်ပြီယာအာမင်ယာ maybe နောက်နှစ်เนาะဒီခါလေးပုံကလေးရောက်ရောက်သွားနိုင် English ဖြစ်သွားနိုင်တယ်ဖခင်တခင်ပါဖခင်ပို့ရင်ရောက်နိုင် High speed ရှိပါတယ်ဂျေစုတင်တယ်ဆရာဆိုတော့ စရာဆရာမှာတခြားအဲ့ဒီပြင်တခြားဗီဂျင်မမရှိဘို့ဆရာကတော့အဲ့ဒီဖရားရဲ့ဒီပေးထားတဲ့အဲ့ဒီဗီဂျင်ကဆရာရဲ့လောလောဆယ်တခြားဗီဂျင်ဆိုပေမဲ့ဒီဒီဟာတော့ကြီးမားတဲ့ကျွန်တော်ຢູ່ကိုတကယ်ကိုကျွန်တော်ဘဝကိုတကယ်ဘယ်လိုပြောမလဲပြောင်းလဲစေလိုက်တဲ့เนาะယူပါုံကြီးမားတဲ့ယူပါုံကတော့ဒီဟာအကြီးမားဆုံးဖြစ်နိုင်မှာတင်တယ်ကျွန်တော်တွေကတော့အသေးမွှားလေးတွေတော့ရှိတာဗောနော်ယူပါုံတသေးလေးတွေဂျေဇူးတင်တယ်ဆရာအာ ပြန်ကျွန်တော်အဲ့လိုဟိုနည်းနည်း research လုပ်ကြည့်တယ်ပေါ့ research လုပ်ပြောမှကျွန်တော်တို့အခုအကဘာမှာဖီးအားသုံးတဲ့ worship leader တွေသူတို့သူတို့ကိုမြဲမ်းလူလူအကြိုက်များဆုံးမေခွန်းလို့ပြောမှလားလူများမေမေခွန်းတွေတဲ့ကျွန်တော်တချို့လည်းယူထားတယ်ပေါ့နော်ဆိုရိုက်တဲ့တကူကပါလဲဆိုတော့ဆရာအခုတခြင်းရေးတာတအားများလာပြီ worship ဥဆောင်လာလဲရမ်းများလာပြီအာပြီးရင် ဒီ ministry တဲ့မှာအတွေ့အကြုံတော်တော်များနေပြပို့ဒီ platform မှာဆရာအရန်ကိုဟို blue အနေနဲ့ပြောအရန်ကျွမ်းကျင်နေပြတော့ကိုအရန်ကျွမ်းကျင်နေတဲ့ area တစ်ခုဖြစ်နေပြပေါ့နော်ဆိုတော့အာဘယ်လိုပြောမလဲတချင်းတဖို့ရေးဖို့ဆိုတာဒီခါလေးတအားလွှင်လဲလွှဲနိုင်လीနော်ဟုတ်ပါဆိုတော့ musician တွက်ဆိုတော့သူတို့ကောက်တီးဖို့ဆိုတာတအားလွှဲဒါပေမဲ့ဆရာအနေနဲ့အခုခုပေါ့နော်ဒီဒီတိုးတက်အောင်တိုးလကောင်းအဖက်ဖက်မှာဒီဒီဝီငင်ရမှာဆိုတော့ခေါင်းပင် spiritual နော် physical အမေမေဘောနော်အဲ့ဘက်မှာဆေးအနေနဲ့ဒီဒီတိုးတက်အောင်ဘယ်လိုလုပ်လဲကိုကိုကအဲ့ဒါအရင်ကောင်တဲ့မေခွန်ပဲဘုရားတိက္ကံကျေးဇူးတော်ကြောင့်ကျွန်တော်တို့ကိုဘုရားပြေးတဲ့ Thailand ဆိုတဲ့အရာတစ်ခုရှိတယ်။နောက် annoying ဆိုတာရှိတယ်ဗျ။အဲ့ဒါဘုရားပြေးမှရတဲ့အဟာကျွန်တော်တို့စူးစမ်းလို့ရတဲ့ကိစ္စမဟုတ်ဘူး။ဘုရားပြေးမှရတဲ့အရာဖြစ်တယ်။တည်ချာတာကတော့ဘုရားပြေးတဲ့ Thailand လို့ခေါ်တဲ့စုကျေးဇူးကဘယ်တော့မှမပြောက်တော့ဘူး။မပြောက်ဘူး။ မျာလမသကာသ်သောကကာသတ်မသော်သ်စ်ပြောသပသသ်အသသပမသ်သသောန်သပရ်ခမသ်သောန်မက်တပသမသသလုမနိုင်မှပ်သ်။ ညမောက်တော်ထဲမှာစိန်နေရင်တီးခတ်တဲ့သူတယောက်ကပုံမှန်ညမောက်တော်ထဲမှာပဲပတ်တိုင်းလိုလိုစိန်သားပြီးတီးခတ်နေတဲ့တယောက်ကပါလာပါပါလာတယ်လဲဆိုတော့ထိုင်းလန်တကူပဲမဟုတ်တော့ဘူးဆူကျေစုပဲမဟုတ်တော့ဘူးအနှွဲ့ डिंग ပါပါလာတာကြားလိုက်ရလားရလိုက်လားကျွန်တော်ပြောတာအရင်ကြီးကြည့်တယ်တရားတချို့ကလေသူဆူကျေစုသူမပြူးစုဘူးမဲဆူကျေစုမပြောက်သွားဘူးเนาะတကယ်ပြောတာမပြောက်သွားဘူး ပေးလိ uru, am ame. Ame le, ု့ပြန်ထားတိနေတော့ရနိုင်တယ်။ဒါမဲ့အရင်လောက်တော့အရင်လောက်တော့လည်းဘယ်လိုလုပ်တွန်းကျင်မှုတော့ရှိပါမလဲပေါ့နော်။တွန်းကျင်မှုတော့မတွန်းကျင်လေအဲ့ဒီစုခြေဆိုတော့မပြောက်သွားဘူး။တိတ်ကြတယ်။တိတ်ကြတယ်။ဖီးအားတကင်ကပေးပြီးသားစုခြေစုကိုတော့ပြန်မယုတ်သိမ့်တာအမှန်ပဲ။ဒါမဲ့လေ annoying ကျတော့ရွေ့တတ်တယ်ဗျ။ရွေ့တတ်တယ်။ကျွန်တော်ကျွန်တော်အကျောက်ဆုံးပြောရမယ်ဆိုရင်ကျွန်တော်အကျောက်ဆုံးပြောရမယ်ဆိုရင်ကျွန်တော်က အဲ့ဒီ skillful ကိုပဲဥစားပေးလိုက်ပြီး annoying ပျောက်သွားမှကျွန်တော်အကျောက်ဆုံးပဲအဲ့ဒါကျွန်တော်အဲ့ဒါမကြိုက်ဘူး praise and worship မှာအရေးကြီးဆုံးကဘာလဲဆိုတော့အဲ့ဒီဥဆောင်မှုပိုင်းဆိုင်ရာကိုပြောတာနော် worship ဘိုင်းမှာဥဆောင်မှုပိုင်းဆိုင်ရာမှာတီးခတ်မှုပိုင်းဆိုင်ရာမှာကျွန်တော်တကယ်တကယ်အတုံးတော့간တဲ့သူတွေအတွက်အရေးကြီးဆုံးက skillful မဟုတ်ဘူး gentleness ເໝາະဘူးဘာအရေးကြီးဆုံးလဲဆိုတော့ annoying ပဲအားအရေးကြီးစား ดับิเมเอလို့ပြောလိုက်လို့အဲ့အနှွဲ့တင်တစ်ခုတည်းနဲ့သွားလို့ရသလားဆိုတော့လေတချို့က skill full ကိုလုံးဝလင်းလင်း shoot လိုက်ပြန်တော့လေရောက်တဲ့တလောက်မရောက်ပြန်ဘူးဖြစ်တယ်ဆိုတော့ဒီဒီမေကွန်ကအရန်ကောင်းတယ်မေကွန်အဲ့တော့ကျွန်တော်ဒီနေ့ဒီဟာကို balance လုပ်စစ်ခြင်းတယ်ခ냥ဦးစားပေးရမှာဒီ skill full တော့မဟုတ်ဘူးဘိတ်တဲ့ချင်း쩐ကျင်ချင်းဦးစားပေးရမှာမဟုတ်ဘူးဘိတ်တဲ့ချင်းပဲဦးစားပေးရမယ်အဲ့ဒီဘိတ်တဲ့ချင်းပဲချိန်ပါလာမှာလေ ဖယောင်းအဆက်အသွယ်ရတဲ့ချိန်မှာမှာလာမှာဖယောင်းနဲ့တကယ်အဆက်အသွယ်ရနေပို့လိုတယ်အဲ့ပယောင်းနဲ့အဆက်အသွယ်ရနေတဲ့သူတယောက်ကဘိတ်တိတ်မပါဘူးဆိုမှဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးဖယောင်းနဲ့တကယ်အဆက်အသွယ်ရသွားတဲ့သူကဘိတ်တိတ်ရှင်းနေပဲပယောင်းဆီကအလိုလိုနေရင်စီးထွက်လာနိုင်တယ်အာမင်အဲ့ဒါပြီးရင်တော့ကျွန်တော်ဒီနေ့အခုပြောနေတယ်အဲ့ဒီ development ကိုယ့်ရဲ့ personal development ပိုင်းဆိုင်ရာဒီ skillful ပိ Scroll, ius, ုင် ite, s, so. းဆိုင်ရာကျွမ်းချင်းမူပိုင်းဆိုင်ရာဘာဘလို့တိုးတက်အောင်လုပ်ကြမလဲဆိုတော့ရဲ့လုပ်တဲ့အရာတခုကျွန်တော်ရှယ်ပေးချင်တာကတော့ကျွန်တော်ကတော့ musician လဖြစ်ခဲ့တဲ့အတူတောင်ကျွန်တော် music တော်တော်လေး၄လတည်းတူတောင်ဖြစ်ပါတယ်။ဒါကတော့ကျွန်တော်လုံးဝကျွန်တော်ရေးတဲ့သချင်းတွေအပြင်ခံရရောတော်တော်လေးယိမ့်မိလိုက်မယ်။ style တွေတူချင်မှတူမှာကျွန်တော်သချင်းတွေကသူများဟာရင်မดูแน่ๆတော့ क्वे တယ်။ဘာကြောင့်လဲဆိုကျွန်တော်တကယ်၄လတည်းသူဖြစ်လို့။ကျွန်တော်၄လတည်းအတက်နိုင်ဆုံးတော့ကျွန်တော် YouTube အခုက ฉันรู้มา YouTube ชีดอ้อยังเก่าในแบบ YouTube Learning อายังเก่าในแบบเดียวกันแล้วคำนี้เบนี่เอามาต่อต่อ Wi-Fi ชินตัวมู Internet ชีวิสันอะไรลุงนิ่งลิลอะไรยากในบีภาษาอังกฤษจะอะไรมั่วมู Internet ผู้โลกกลัวหน้าบอกเลยเอาเดี๋ยเลยไอริวสิอาสยามริวโลกภาษาอังกฤษจะอะไรมั่วมูฉันร้อง vocal coach แต่ว่า vocal chord ได้แม่อังแต่ว่าฉันร้อง vocal exercise ได้ warming up ကြတော့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်သိအောင်ဘယ်လိုလေ့လာသလဲ YouTube learning ပဲအရာတွေရထွန်းတူစွာ music study နည်းနည်းထူရှားအောင်ကျွန်တော်ဘယ်လိုလမ်းလေ့လာသလဲဆိုတော့အဲ့ဒီ YouTube learning ပဲကျွန်တော်သတိတရနေကျွန်တော်ရတဲ့ဟာတွေကို copy မကူးဘူးဖျားဆရာကျွန်တော်ပြန်တောင်းတယ်ကျွန်တော်လည်းလေ့လာတယ်ကျွန်တော်လေ့လာတဲ့အရာကိုကျွန်တော်ချက်ချင်းမသုံးချဘူးဖျားဆရာဆိုတော့ပြန်တောင်းတယ်ကိုတော့ကျွန်တော်ဘယ်လိုလုပ်ရမလဲတစ်စင်းတော့ ကိုယ်တော့ကျွန်တော်ဘယ်တုန်းကမရှိသေးတဲ့စတိုင်တကူကျွန်တော်ပြပါဟီးဟီး He has new things <laughs> New music amen သူမှတကယ် music 판신နဲ့ပြားက판티션แทปูฉวยวะແລະဖရားပါ판신ရှင်က판티션နဲ့แทปูจွ้นจึနဲ့ဖရားပါ hallelujah ကျွန်တော်တက်ကြောင့်သူ့ကိုလုံးပေါ့อ๋อออปี้ အော်တော့ယုံကြည်လိုက်တဲ့ဘုရားကိုကိုတော့ကျွန်တော်တို့မရှိသေးတဲ့ပုံစံတခုကျွန်တော်ပေးပါရှီပီးသားရဲကျွန်တော် EV တခါတလေပေါ့နော်ရှီပီးသား music style တွေကျွန်တော်တို့ EV ဘာကြောင့်လဲဆိုတော့ဒါ music ရှင်တွေပဲနားလဲပါတယ်ဒီဟာနော်ပုံမှန်ဒီတိုင်းပဲမတီးကြင်ကြဘူးလေကျွန်တော်တို့ဟုတ်လားမဟုတ်ဘူးလား music ရှင်တွေဆိုနေနေလေးထောက်ကမဲလေးပါလေးယူတာပေါ့နော်ဒါတော့ဆိုကျွန်တော်တို့ပုံမှန်တီးနေကြအတိုင်းမဟုတ်ပဲနဲ့ nenele tu tu chacha le chu loje na ka ma jona shut down ne bhaya thekin sia jona dege shut down ma de bhaya pe de ka ma jona ya tat de so aku jona aku pyo pya me ehdi development the personal finance yan ma development ne jona be ma yu de le so youtube learning jona lou ba de pira jona the nenele sia ja de jona the pui pi lo ma sin nya ja de wa yin ne pgo ko le sia jona myaji learning lou ba ba de aku chain de jona lan lan na tyao phit ba de tin yu ni de ໂຕတຽວဖြစ um, ်ပါတယ်ຂະແມຍຮູ້ສຽາເລົ່ນໄດ້ໂຕບໍ່ເຮົາປາຈົນເລຕິນຢູ່ຫນີໄດ້ໂຕတຽວဖြစ်ပါတယ်ຫນ້າທະຄືກໍມິຊິກນະປະຕັດລາຍຈົນລານດິງເລົໂຕຕະເພັກກະນີ້ສະປີຊວາປາຍສາຍາມາຈົນເອີ້ບိတ်ດິຈິນດີຈົນເສັບຢູ່ມາລູລີຊີມາເສັບ90ເສັບຕົ້ວໄປແຕ່ຈົນບໍ່ເລົ່າອັດໄດ້ເລີຍສະນັ້ນພະຍານແນອັດເສັບແຕ່ວຢູ່ຖ້າຍາປາໄດ້ພະຍາທະຄິນແນອັດເສັບແຕ່ວປຽດຕົ້ວເລົ່າມາຜິດບໍ່ສກິລຟູກໍໄປຈົນອຸສາ မလုံးနဲ့အရန်အရန်စိုးရင်ဆရာကောင်းတယ်အဲ့ဒါတခါတလေလေးတော့သူတောင်းပေါက်တခါတလေဝါရှစ်တင်းတယ်မပပီတခါမဆူမတောင်းတော့ခမ ्या တော့ခမ ्या တော့မတ်ရိုင်းတာမရှိတော့ဘူးဒီငယ်ဝါရှစ်တင်းတယ်မပဝင်တဲ့သူတွေကမျက်မောက်တော့တခါတဲ့ဆွဲချောင်းနေတဲ့သူမဖြစ်ရဘူး အမအနာပနာနဲ့ပြ ्या ကင်းစင်လာပြီးမှပြမဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးညရဲ့တိုင်းမှာဘုရားတစ်ကင်းစင်ထားပြီးတကယ်ကို alert လုပ်နေဖို့ spiritual alert လေး alert server ready ready to receive က ready to receive ညရဲ့ ever ready ဖြစ်နေဖို့လိုတယ်ပြားနဲ့ဘုရားနဲ့ alert ဖြစ်နေဖို့လိုတယ်ဝိညာဉ်ကြီးကမလာနဲ့အမြန်လန်းနေဖို့လိုတယ်မိုင်တိုင်တိုင်ချင်းမလုပ်နဲ့ဝိညာဉ်ကြီးအောင်နဲဘဘာလန်းဖို့ရံတွေ့စူးလေးပါလေးတောင်းအောင်နော် တ <laughs> ဲသ <r> ာမှာဖ <sch> ြစ်နေတော့မှကိုတော်ယေရှုတင်တယ်လောက်တော့လို့အဲ့လောက်တော့လုံးနည်းနည်းပပတော့လှုပ်လိုက်အောင်ဆိုတော့အဲ့ဒါကကိုယ့်ရဲ့ဝိညာဉ်ရေးရာကိုပြန်လန်းဆန်းစေတယ်။ယေရှုတော်ချီးမွမ်းခြင်းဟာဘုရားသခင်တကားတော်တတိုင်းတော်ကိုဝင်စေတဲ့ယေရှုတော်ချီးမွမ်းခြင်းဖြစ်တဲ့အတွက်ကြောင့်ဒါတွေကျွန်တော်ယေရှုတင်ရင်လည်းယေရှုတင်တယ်လို့ပြောရင်းနဲ့ဘုရားရဲ့ဟိုမျက်မှောက်တော်ထဲမှာတွေ့ဝင်ပါအောင် private worship တွေပါလှုပ်ပါအောင်လို့ကျွန်တော်အားပေးခြင်းပါတယ်လို့เนาะဒီဟာအားဖြင့်ကျွန်တော်တားဒီအားဖြင့် spiritual call နောက်ဒီ physical loop yo amra amtu no di ha ri lo chan learning ni lou ni ba de chan ko rai lai ba da lou ni ze chan perfect ma phet twa ba bu lou ni ze phet ba le chan a lung mo a phi ba le jesus tin le jesus tin le sia a mye ran bor no my chan tngai jwin ne lo musician ni pyo da ya tuk ko sia sia ri ya lo annoying ye chi song lo pyo yin tu lo lo wa ma chin na do a a da myo bor lo da me sia lo phye pi sa yan wa da le pi pi song song ne ပြေးပြေးသွားရကျ esus tin နဲ့ဘောနော်ဆိုတော့ဒါ tricky question နဲ့ဖြစ်တယ်ဘောနော်ဆိုတော့ကျွန်တော်ထင်တယ်အเจ้าလူများမေးလူလူများဆုံးကမေးကြတယ်လို့ထင်တယ်ပြီးရင်တစ်ဆက်တည်းမှဒီမေးခွန်းတော့ကျွန်တော်နောက်ပိုင်းမှာထည့်ထားမိမဲ့အဲ့ဒီအကြောင်းပြောနေတော့တခါတည်းမေးချင်တာဗာလဲဆိုတော့အခုဆရာထအောင်တောင်ဖြစ်လာဖို့အတွက်ဘောနော်ဆရာထအောင်တောင်ဖြစ်လာဖို့အတွက်ဖရာရွေးချယ်ထားတယ်ဖရာကဒီအတွက်အရင်ကကြိုတင်ကြံစီထားတယ်ပြီးရင်နောက်ဘက်ကနေပြောမှဖရာရဲ့ calling ကိုနာခံတယ်ဘောနော်ဒါမဲ့ ကျွန်တော်ယုံကြည်တာတစ်ခုကအဲ့ဒီခုတန်းနဲ့မလုံလောက်ဘူးเนาะဒီနေရာမှာဒီလိုရက်တီပြီးဒီလိုသွားဖို့ကနောက်ွယ်မှာဆက်နေတဲ့ practically နေတိုင်းလုံနေတဲ့အရာတခုရှိမယ်လို့ကျွန်တော်ယုံကြည်တယ်ဘာများဖြစ်နိုင်လဲဒီကျွန်တော်လူရှိသူရှိရောက်မှ worship လုပ်တဲ့သူလုံမှာမဟုတ်ပါဘူးကျွန်တော်မိသားစုတွေကျွန်တော်ရှိနေတဲ့အချိန်မှာအခုဆိုကျွန်တော်တာသုံးယောက်ရှိတယ်ကျွန်တော်ဇနီးရှိတယ်ကျွန်တော်ဇနီးတာမယားတွေကျွန်တော်စုံနေတဲ့အချိန်မှာညာတိုင်းညာတိုင်းကျွန်တော် worship တွေလုပ်ကြတယ်ဘုရားကိုကိုးကွယ်ကြတယ် အဲ့ဒါအရန်ပျော်စရာအကောင်းဆုံးပဲအဲ့ဒါလေတချို့ကအမှုတော်ညတ်တဲ့မှာပဲအောင်းမြင်ပြီးမိသားစုတဲမှာမအောင်မြင်တဲ့သူတွေကျွန်တော်တွေ့ရခါမှာစိတ်မကောင်းဘူးတကယ်အမှုတော်ညတ်တဲ့မှာအောင်းမြင်သလိုမိသားစုတဲမှာအောင်းမြင်ပို့တော်အရေးကြီးတာဖြစ်ပါတယ်ဒါရင်းအရေးကြီးတဲ့ environment တကူဖြစ်ပါတယ်အဲ့တော့ကျွန်တော်အရန်ဟိုလေးစားအားကြရရတဲ့ဂျောင်းရေရောက်ကတိရတကယ်ကိုတကယ် smart ဖြစ်တဲ့လူလူတိုင်းကဟို ကျွန်တော်တို့အရင်တုန်းကအာကျွန်တော်ရဲ့ပုံစံနဲ့သရမီသားဆိုတဲ့ကျွန်တော်ပူပေါင်းသွားတဲ့အခါမှာကျွန်တော်မိန်းမယူပြီးတော့မှဒီမီသားဆိုတဲ့ပူပေါင်းဖက်သွားတဲ့အခါမှာကျွန်တော်ရဲ့ရောက်ကတိကိုတော်တော်များများတိပါတယ်သူ့ရဲ့ပုံစံဘယ်လိုလဲဆိုတာသူတော်တော်များများတိပါတယ်။အဲကျွန်တော်တို့အရန်လေးစားရတယ်ဘာကြောင့်လဲဆိုတော့သရမီသားရဲ့နှွေးထွေးမှုပုံစံနောက် family gathering လောက်ပြီးတော့ family prayer လုပ်တဲ့ပုံစံကဘယ်တော့မှမပြတ်ကွက်ဘူးသူက။ဘယ်တော့မှမပြတ်ဘူးအရန်လေးစားစရာကောင်းတယ် ဆိုအဲ့ဒီအားလေးကကျွန်တော်တို့ကိုဟိုအဲ့ဒီအာအဲ့ဒီမြင့်ကွင်းကကျွန်တော်ကိုခွန်အားဖြစ်စေပြီးကျွန်တော်လဲကိုပိုင်မိသားစုဖြစ်သွားတဲ့အခါမှာကျွန်တော်အမျိုးသမီးနဲ့တူကျွန်တော်ရဲ့ကလေးတွေနဲ့အမြဲတမ်းမြောက်အတိုင်းကျွန်တော်တို့ worship လုပ်တဲ့အရာ family gathering လုပ်ပြီးတော့ family prayer လုပ်တဲ့အခါမှာအမတန်မှကြည်မားတဲ့ဘုရားသခင်ရဲ့မျက်မှောက်တော်တကူကိုကျွန်တော်တို့မိသားစုထဲမှာစည်စည်စီခဲ့တယ်။ဆိုတော့ဘုရားကြီးဆိုတော့အရင်ချီးမွမ်းတဲ့ဒီဟာအော့ကျင့်ဘာဖြစ်သွားတယ်လဲဆိုတော့အေး ကလေးတွေเนาะဝါရှစ်ဆိုတာဒါเนาะဆိုတော့ကျွန်တော်အရင်ကြီးရှင်းပြစရအောင်မလို့တော့ကိုသူတို့အလိုလိုနေရင်သဘောပေါက်လာတယ်နားလဲလာတယ်ချက်ချင်းကြီးတော့ကျွန်တော်ငယ်တုန်းကတော့နားမလဲသိပေမဲ့တဖြည်းဖြည်းနဲ့ကြီးပြင်းလာတဲ့အွယ်တွေရောက်လာတဲ့အခါမှာ၄၅၆နှစ်လောက်ရောက်လာတဲ့အခါမှာသူတို့သဘောပေါက်သွားပြီ။အော်စူတောင်းရမှာ။အော်ကိုကိုွယ်ရမှာ။အော်တကယ်ချီးမွှေးရတာပါလာဆိုတော့သူတို့ဟာလက်တွေ့သင်ပေးတာဖြစ်သွားတဲ့တကြောင်အမ်မတန်မှဒါအရန်ကောင်းတဲ့အရာတခုဖြစ်ပါတယ်။ဒီနေ့အပိတ်တင်နေ family prayer meeting တတော်များများကျွန်တော်တီးတယ်တော့အမျိုးသမီးတွေဥဆောင်တာပုံများပါတယ်။ဒါပေမဲ့ဒီနေ့အားပေးချင်တယ်ကျွန်တော်လူငယ်တွေဒီနေ့ခင်ဗျားတို့လည်းအိမ်တောင်ဥစည်းဖြစ်လာတဲ့အခါမှာ mingling ဥဆောင်တာမဆောင်ပါနဲ့သင်ကိုယ်တိုင် prayer meeting ကိုဥဆောင်ပါ။ Amen ။သင်ရှိတဲ့အချိန်မှာတော့အအနေဆုံးသင်ကိုယ်တိုင်ဥဆောင်ပါ။ဘာကြောင့်လဲတလား? shut down see way ဆိုတာနဲ့ mingling ထွားတာကြပဲကျွန်တော်တွေ့တယ်။ ဘမလေးယောက်ျားလေးဟယ်လိုယောက်ျားလေးတွေအင်းတနေ့ခင်ဗျားတို့မိန်းမရတဲ့ခါမှာအာမင်အခုမရသေးပြီမဲ့တနေ့မိန်းမရတဲ့ခါမှာသင်ကိုယ်တိုင်စတင်ပြီး family prayer meeting ကိုအစပြုရတဲ့သူဖြစ်ရမယ်အူဆောင်တဲ့သူဖြစ်နေရမယ်အာမင်ဒါကြောင့်လေ အမဂျမ်းစာလည်းအဲ့လိုပဲတုံတင်တာကိုကျွန်တော်တို့ကဥကောင်းကယေရှုဟယ်လိုဥကောင်းကယေရှုယေရှုဥကောင်းဒါပေမဲ့အိမ်တော်ဥစိယမင်းကြီးမဟုတ်ဘူးဩကာရာဩကာရာဆိုတော့သွားမပြောနဲ့မင်းကြီးကိုဩကာရာခမညာအာမင်မင်းကြီးဒီအတွင်ယဉ်မှုပဲဖြစ်ရမယ်အာမင် ဒါဆ <laughs> <dos> ိုကျွန်တော်လည်းတွေ့လို့ရတဲ့ယာတခုကျွန်တော်မျှဝေတာပေါ့နော်။ဒါကြောင့်အိမ်မှာအဲ့လိုကျွန်တော်တို့ကျွန်တော်ရှိနေတဲ့အချိန်ကျွန်တော်ခီးထွက်တဲ့အချိန်ကအလွဲလို့ကျွန်တော်ရှိနေတဲ့အချိန်မှာတော့ကျွန်တော်ကိုယ်တိုင်ဦးဆောင်ပြီး prayer meeting တွေလုပ်တယ်တကယ် worship လုပ်ကြတယ် behind the scenes လုပ်ပြရမှာဆိုရင်အဲ့ဒီယာကလွဲလို့တခြားကျွန်တော်ခီးထွက်နေရင်လည်းပဲကျွန်တော်တခြားနေရာတွေသွားနေလည်းပဲကျွန်တော်စုတောင်းတဲ့အချိန်တီးတန့်ယူနိုင်တဲ့အချိန်တော့ရှားပါတယ်ဒါမဲ့ကျွန်တော်မလုပ်တယ်လို့ဆိုတော့တီးတတ်မယူဖြစ်အောင်မှကျွန်တော်ဘုရားကို S 1> <S 1> alert ဖြစ no no uk ်န e. so, ေတယ်ဘရားနဲ့ပတ်သက်ပြီးတော့မှကိုရောကျွန်တော်စကားပြောပါကိုရောကျွန်တော်စကားပြောပါကျွန်တော်ပဲဘရားကိုမပြောချင်းဘူးကျွန်တော်ကဘရားပြောတဲ့အတန်ကျွန်တော်ကြားချင်းတယ်ကိုရောကျွန်တော်စကားပြောပါကိုရောတော့တက္ကူကလောက်တော့ကျွန်တော်တက္ကူပဲမကြပေးပါကျွန်တော်ပါလောက်အောင်ပါတယ်ကျွန်တော်ပါပြီးပြောရမှာလေဆိုရဆကျွန်တော်ပါတချင်းစောရမလဲဆိုရဆဘရားတကင်းစီမှာကျွန်တော်အမြဲတမ်းလို alert ဖြစ်နေတာဒီဟာတစ်ခုတော့ရှိပါပဲလို့ကျွန်တော်အားပေးခြင်းပဲဆိုတော့ဒါလေးတော့အလုံးလက်တွေ့လောက်ပွင့်အတွဲကျွန်တော်အားပေးခြင်းနဲ့ဘရားက public area မှာပဲ လူအများနဲ့ချီမောင်းကိုက်ခဲ့တာအရန်လွယ်ပါတယ်အဲ့ဒါထက်ပူခက်တဲ့အရာတခုနဲ့ပူကောင်းတဲ့အရာတခုอ่ะပါလဲဆိုတော့ခက်ပြီးကောင်းတာကတယောက်တည်းရှိရတဲ့အချိန်မှာဝါရှစ်လုပ်နေပါတယ်တယောက်တည်းရှိရတဲ့အချိန်မှာဘုရားနဲ့အလောက်ဖြစ်နေပါ relationship တွေဒူးတိောက်နေပါဘုရားကောင်းခြင်းပြေးมาဖြစ်ပါတယ်အာမင်အာမင်ဂျေဆုတင်နေဆရာအဲ့ဒါဆရာရဲ့ဘယ်လိုပြောမလဲဒီ top 3 pirate ဒီပေါ့နော်အရေးကြီးဆုံးထားတဲ့ top 3ကဘာဖြစ်မလဲ ဆိုပုံမှားဖြစ်ဆိုရင်မင်းနစ်တာတောက်ဝန်မတော်ဆောင်တောက်နေလဲဆိုရင်ဖះဖြင့်ဖြင့်မိသားစုရှင့်မှာဖြင့်မင်းစထရီရှင့်မှာเนาะဆရာဆရာရဲ့ရိတ်ကဘယ်လိုလဲဆရာဖះတော့ဖះနေရတော့ဘာမှလုလို့မရဘူးเนาะဖះနေရတော့ဘာမှလုလို့မရဘူးဖះပါပဲနောက်ပြတော့มา family ပါပဲ family ဖြင့် ministry ဖြစ်ပါတယ်เนาะကျွန်တော်တို့လက်ဒီ၃ခုဖြစ်ပါတယ်อ่า ကျွန်တော်တချို့တော့နေရနေမှာအမျိုးသမီးညမကောင်းဘူးခေါ်တဲ့နေရာကလည်းကျွန်တော် promise ပေးထားပြီးသားအဲ့လိုဖြစ်တဲ့အချိန်မှာကျွန်တော်ဘာကိုရွေးချယ်ရသလဲဆိုတော့အမျိုးသမီးနာနေဖို့ကျွန်တော်စုံ့ခဲ့ရပါတယ်တချို့နေရာမှာဆိုကျွန်တော်သွားပြီးသွားပြီး ministry လို့လုပ်နေပြီးဥပမာဩပြီးခဲ့တဲ့တစ်ခေါက်월뱀ဆိုတဲ့နေရာမှာကျွန်တော်တို့ဒီ AG ဒီကျွန်တော်တို့ဒီ အာဘာလို့ပြောရမလဲချင်းတောင်ပိုင်နေတဲ့ဆိုင်ရတတိမြို့နယ်တစ်ခုလုံးရဲ့ section လူငယ်စည်းဝေးပေါ့နော်အဲ့ဒီမှာကျွန်တော်တို့ကသွားရတယ်ပထမညောက်ကြီးအစဉ်ပြေတဲ့ဒုတိယနေ့မှာကျွန်တော်ကျွန်တော်ရဲ့မျိုးသမီးဖုန်းဆက်တယ်နှကောင်းတဲ့သွေးຢູ່တာတစ်ခါပဲမဟုတ်တော့ဘူးနှခါဖြစ်နေပြီဘာမှန်းလဲတော့မသိဘူးပပအဲ့ဒါပဲပြောတယ်ပြန်လာဖို့မဟုတ်ဘူးသူဆူတောင်းပြေးဖို့ပြောတာဒါနဲ့ကျွန်တော်ကဘာလို့သလဲဆိုတော့ကျွန်တော်ဆူတောင်းတယ်ဘာပဲဖြစ်ဖြစ်ဒီ ministry ကိုတော့ကျွန်တော်ဘာပြောပြောချင်းမျက်နှုတ်ပင်မဲ့ဖေရတော့နံပါတ်1ဖြစ်ပေမဲ့နံပါတ်2ကကျွန်တော်မျိုးသမီးမရှိတော့ဘူး ဟုတ်ပြီကျွန်တော်တို့အရင်얘기ရည်ဆိုကျွန်တော်ပါတော့တဲ့ဆိုတော့ ministry ကိုကျွန်တော်ဓာခေရတယ်အဲ့မှာကောင်းဆောင်ဘိုင်းနဲ့ကျွန်တော်ဆူနေဆွေးနေပေးတယ်ခြေဆုပြေကျွန်တော်နားလေပေးပါအိမ်မှာကတခြားလိုမရှိဘူးအဲ့ဒီချိန်ကကျွန်တော်ရဲ့အာဒီရောက်ကတိဘက်အာကျွန်တော်ရောက်ကမရူလည်းပဲခီးလုံနေတဲ့ချိန်ဆိုတော့ကျွန်တော်မပြောင်းလုံးမရဘူးကျွန်တော်တောက်ပြုစုมาရမယ်ကျွန်တော်မြေတူနေကျွန်တော်စေခန်းပြုပို့ပို့ပေးရမယ်ဆာအစားသဖြင့်ကျွန်တော်ပြောပြတော့အားလုံးနားလေဟိုကျွန်တော်ပြောပြရနေလေရင်လည်းမကျွန်တော်ဖြတ်တယ်ချက်ချင်းကျွန်တော် အရင်ကဘယ်မှမနေကလင်းကျုပ်ကိုတခါလဲရရအများနိုင်ဆုံးနဲ့ဆိုင်ကဲနဲ့တခါပြေးသွားတယ်ပြီးတော့လေရင်လည်းကျွန်တော်ချက်ချင်းပြန်ကုန်တည့်ရသေးနဲ့နေရင်းချင်းရောက်အောင်ကျွန်တော်လောပြီးတော့မှကျွန်တော်ရဲ့မိမစီကျွန်တော်ချစ်ချစ်စီပေါ့လေအဲချစ်ချစ်စီမရမကကျွန်တော်ပြန်လာတယ်ကျွန်တော်ပြုစုတယ်သူလည်းချိန်နဲ့သွားတယ်ဆိုတော့ကျွန်တော်ဒီနေ့အားပေးချင်တာကတချို့ကဟာဖက်မလီဟိုအရင်ကလေးလူစုလွန်းတာကြတော့လေအဆင်မပြေပါဘူးမင်းစထရီရောတော့မင်းစထရီတော့ ဒါကြေးဦးစားပေးရမယ့်အရာဖြစ်ပေမဲ့ family thật of ministry ကိုမှဦးစားပေးပြီးကျွန်တော်တို့ကျွန်တော်ရဲ့ခံယူချက်ဖြစ်ပါတယ်ဒီလိုခံယူပါလို့ကျွန်တော်အလုံးကိုအတင်းတိုက်တွန်းနေကြတော့မဟုတ်ပါဘူးကျွန်တော်ခံယူချက်ကတော့ဘရားနံပါတ်၁ပဲနံပါတ်၁ကတော့ family ပဲ family မှာမအောင်မြင်တဲ့သူတစ်ယောက်ကိုတော့ကျွန်တော် ministry မှာဘယ်တော့မှအောင်မြင်ပါစေကျွန်တော်အထင်မကြီးဘူးဒါပဲအဲတော့ family မှာအောင်မြင်ဖို့အရင်ရည်ကြီးတဲ့ family ပြီးမှကျွန်တော် ministry ကိုတတိယနေရာမှာကျွန်တော်ထားပါတယ်လို့အားပေးချင်ပါတယ် Amen. Amen. Jesus တင်နေဆရာကျွန်တော်လည်းတတိထားမိသလောက်တကယ်အောင်မြင်နေတဲ့အမှုတော်ဆောင်ဆရာဆရာမကြီးတို့မိသားစုကိုအရန်အရန်ကိုအလေးထားတာကျွန်တော်တွေးရတယ်။အဲဒါမဲ့ဘာလို့မေးလဲဆိုကျွန်တော်တို့မြန်မာနိုင်ငံရဲ့အမှုတော်ဆောင်တော်တော်များများဧဝံဂေလိတုတ်ဆိုပြီးမှမိသားစုကို တကယ်ပ <laughs> <laughs> ဲလ anyway, uh, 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 ិត uh, တ uh, ာရ uh, နေများတယ်ဆိုတော့အခုတော့မသိဘူးပေါ့နော်အဲ့ဒါအဲ့လိုမျိုးတွေကျွန်တော်တို့ကြုံခဲ့ဘူးရယ်ဆိုတိုင်းဝေးယေဆုတင်တယ်ဆိုတော့အရန်ခေါပပြရတယ်အာပြီးရင်တော့အခုတော့မပြောင်းသွားမလဲဆိုတော့အာဆောင်းရိုက်တင်းမဟုတ်တော့တရှင်သေးတဲ့ပိုင်းတစ်ချက်လောက်ပြန်သွာရအောင်အာပြီးရင်တော့ဝါရှစ်ဦးဆောင်တဲ့ခါမှာပေါ့နော်နည်းနည်းလူတွေအတွက်မေခွန်မေများတဲ့ဟာ เสียテーマตัวรู้ပြောတဲ့အရာများတဲ့အရာတကူပါเนาะဆိုတော့နံပါတ်1တော့အကျွန်တော်ဗာမေးခြင်းနဲ့ဆိုတော့ဆရာတချင်းရေးတဲ့ခါမှာဗောနော်အာနံပါတ်1အများဆုံးဒီ inspiration ပဲရလဲဗောနော်ဒီတချင်းတပုတ်ဖြစ်လာဖို့အတွက်ဘဲအနေအရင်းဆုံး source ကလာတဲ့လဲပြီးလို့ရင်အဲ့ဒီမေခုံးเนี่ยပဲต้อยอ่ะဗောနော်နောက်တစ်ခုကဆရာရဲ့ရေးလာတဲ့တချင်းကနှုတ်ဘွက်တော်เนี่ย ngi ngi ဆိုတဲ့အရာကိုဆရာဘယ်လောက်ထိအလေးထားလဲအဲ့ဒီနှစ်ခုဗောနော် very good အရမ်းကောင်းတဲ့ question တွေမင်းနေရနော်ရမ်းကောင်းတယ်တော်တော် strict ဖြစ်တယ်အရန်ကြောက်စားကောင်းပါတယ်ဒီမီခွန်တွေอ่ะဆိုတော့ပြောချင်တယ်ကျွန်တော်ရတဲ့ပုံစံကတော့တချင်းကျွန်တော်ဘယ်လိုရေးတယ်လဲဆိုရင် source ကကျွန်တော်ပြေးပေးရတယ်ဆိုတော့ဘရားဆီကပဲရတယ် Okay ဘရားဆီကပဲကျွန်တော်ရတယ် directly ကျွန်တော်ရတယ်ကျွန်တော်တချင်းရေးဖို့ဘယ်တော့မှမကြိုးစားခဲ့ဘူးဘယ်တော့မှတချင်းရေးဖို့လဲကျွန်တော်မျက်မှောက်တော်ထဲမှာမတွေးဝင်ခဲ့ဘူးဘူး တချင်းရေးခြင်းလို့အကြောင်းပြူပြီးဖရားနဲ့စကားပြောတဲ့အချိန်မှာကျွန်တော်မပါဘူး။ဒါပေမဲ့ကျွန်တော်စကားပြောတဲ့အခါတိုင်းမှာဖရားနဲ့ညင်းနေတဲ့မိတ္တာရဖွဲတဲ့အချိန်တိုင်းမှာဖရားအတန်ကိုကျွန်တော်ကြားတတ်တယ်။ဖရားဖွင့်ပြချက်တဲ့ကျွန်တော်ရတတ်တယ်။အဲ့ဒါကျွန်တော်ဘာလုပ်တယ်လဲဆိုတော့ခြာရေးလိုက်တယ်။ဒါကြောင့်ကျွန်တော် iPad ရှင်း iPad မှာခြာရေးတယ်။ဒါကြောင့်ကျွန်တော်ဖုန်းရှင်းဖုန်းထဲမှာခြာရေးတယ်။မရေးခြင်းတောင်မှကျွန်တော်ညီးလိုက်တယ်။အဲ့စကားတန်တဲ့ကျွန်တော်ပြန်ပြီးတော့မှ source ယူပြီးတော့မှ key rate court လေးကျွန်တော်ယူတယ်တတ်တယ် melody တွေတတ်တယ်တခါလေးချိန် melody ရောစာသားရောကြွိုင်နေတဲ့ပဲဘုရားစီရင်လေးကျွန်တော်ရရတဲ့ချိန် sheet လို့တခါတလေကျတော့ကျွန်တော်စာသားမရဘူး melody ပဲဘုရားဆရာရလိုက်တယ်အဲ့ချိန်မှာကျွန်တော်ကျမ်းစာလန်လိုက်တယ်ကျမ်းစာထဲကနေကျွန်တော်ခွန်အားယူပြီးတော့မှကျွန်တော် devotion လောက်နေနေကိုတိုင်းကိုတိုင်း study လုပ်နေတဲ့အရာတစ်ခုတည်းကကျွန်တော်ခွန်အားရတဲ့ကျမ်းပိုက်တွေကနေကျွန်တော်ယူပြီးတော့မှသင်းလုတ်တဲ့ချိန်လေးရှိတယ်ဥပမာအမွေခံသင်းဆိုပါစို့ အမွေခံတဲ့ချင်းစွနဲ့ကျတော့ဘိုင်ဘယ်စတဒီလုပ်နေရင်းနဲ့ဗျာပေးတဲ့တဲ့ချင်းတဲ့ဘုတ်ဖြစ်တယ်။ဆိုတော့ကျန်းစာနဲ့ကိုက်ညီမကိုက်ညီကိုကျတော့ကျွန်တော်ဘလိုပြန်ဆန်းစစ်တယ်လေဆိုတော့ကျွန်တော်တစ်ယောက်တည်းရဲ့အမြင်နဲ့ကျွန်တော်ဆုံးဖြတ်လို့မင်ရတော့ဘူးအဲ့ဒါကျတော့ဆိုတော့ theology ကျွန်တော်တို့ဒီကျွန်တော်နာလဲတလောက်ကတော့ hill songs တို့တဲ့ချင်းတွေဘာကြောင့် theology ဒီ strong ဘလောက်တောင်ဖြစ်သွားဘာဘလိုအဲ့လောက်တောင်ဖြစ်နိုင်တယ်လေဆိုတော့အဲ့ဒီ theology နဲ့ theology နဲ့ဒီ bible ဒီ bible theology နဲ့ through ရဲ့ ကြဲတဲ့စာသားကိုက်ညီမှုရှိသလားမရှိဘူးလားဆိုတော့စစ်စစ်တဲ့အဖွဲတစ်ဖွဲရှိရတယ်သူတို့ကအဲ့လိုအဲ့လိုတစ်ခုခုရှိတာသူတို့ကောမတီကိုရှိတာကျွန်တော်တို့ကြောက်တော့အဲ့လိုမဟုတ်ဘူးလေเนาะကျွန်တော်မြန်မာတချင်းတွေတော်တော်များအကိုက်ညီမကိုက်ညီဘယ်သူမှစစ်စရာမလိုဘူးလေဟိုဟိုတယောက်ပဲရှိတာဗောနော်စရောကျွန်တော်ဘာလို့ကြောက်တယ်လဲဆိုတော့ကျွန်တော်တော့ ကျွန်တော်ရအနိစဆုံးကျွန်တော်အခုဆိုရင်ကျွန်တော် ਨੇ ကျွန်တော်ပတ်နာရှစ်လိုပြောမှာပေါ့နော်ကျွန်တော်ရညီကိုလိုလည်းပေါင်းလို့ရတယ်ဆရာတမောင်းတွေလိုလည်းပေါင်းလို့ရတယ်အဖွဲ့တွေရှိတယ်ကျွန်တော်မှာကျွန်တော်ရနေဆက်ဆုံးပေါ့နော်ဆရာစမတ်တွေလိုပေါင်းလို့လည်းရတယ်ညီကိုမောင်နှမတွေလိုလည်းပေါင်းလို့ရတယ်တချို့တွေရှိတယ်အဲ့ဒီတွေကျွန်တော်ပြတ်တက်တယ်တချို့ကလည်းအချံပြုတ်ပေးတယ်အချံပြုတ်တာတတော်များတာတော့အချံပြုတ်တာအရန်ကျွယ်ဝတာတော့ second ပေါင်းဖြစ်ပါတယ်လူလဲဝတ်တလို့ တကားကလေးအကျံပေးတာကောင်းတယ်လို့ရှိပြင်မဲ့အကျံကြီးပဲပေးရင်မကောင်းပြန်ဘူးအပေါ်အကျံဖြစ်နေတာကိုအကျံကြီးပဲပေးတာမကောင်းပြန်တကားစဆတာပါဒီနေ့အားပေးချင်တာကတကယ်အဲ့လိုကျွန်တော်တို့ကိုအာမနာပါမနာဗောနော်ကျွန်တော်အာမနာတန်းဝေဖန်သုံးသက်ပေးမဲ့သူတယောက်တော့လေတကယ်အဲ့လိုပြောတဲ့ကာမှာကျွန်တော်တို့ဆုံးချောက်တာမျိုးမဟုတ်ဘူး 正常で違反もမျိုးမဟုတ်ဘူးအပြုတ်သဘောဆောင်တဲ့ဝေဖန်မှုမျိုးကိုပေးမဲ့တူတော့တကယ်လိုအပ်ပါတယ်။တခြားသောຢာတွေကကျွန်တော်တို့တကယ်ဝိညာဉ်တော်ကနေຢာတယ်ဆိုပေမဲ့တခြားသောຢာတွေကကျွန်တော်ဟိုအုံနောက်အနေနဲ့လာတဲ့အာသာတခြားနှခြားတစ်လုံးနှလုံးပါတက်တယ်လေ။ဆိုတော့အရာတွေကကျွန်တော်ခံစားချက်ပါတက်တယ်လေ။ Emotional တွေပါတက်တယ်မပါဘူးဆိုတော့မရှိပါဘူး။ပါတက်တယ်အဲ့ဒါကိုပြောချင်တာ။ဆိုတော့အရာတွေကိုကျွန်တော်တို့မဘာလို့ရတယ်ဆိုတော့အဲ့ဒီ theology ကိုဆစေးပေးတဲ့သူတွေ ဒီကျန်းစာနဲ့ကပ်ကြီးလားမကပ်ကြီးလားကျွန်တော်တို့ကိုတကယ်ဝေဖန်သုံးသပ်ပေးနိုင်မဲ့သူယောက်ရှင်ရင်ကျွန်တော်တို့ကိုဝေဖန်ပေးလိုက်ရင်အပြုတ်သဘောဆောင်တဲ့အရာတွေလုတ်ပေးလိုက်ရင်ကျွန်တော်ပြောင်းလို့ရတော့ပါပြီလေဆိုတော့ဝေအဲ့အရာမျိုးတွေတော့ကျွန်တော်သွားနေပါတယ်ဘုရားသခင်ခြေစိုးရအောင်ကျွန်တော်အဲ့လိုလုတ်ဆောင်ခြင်းအဖြစ်လက်အများကြီးအထင်းနေဆိုရင်ကျွန်တော်ဆိုအထင်းမနေတော့ဘူးပဲတော်တော်လေးညားလာပြီတဲ့လားอืมညားလာပြီဘုရားသခင်ခြေစိုးရအောင်ဆိုတော့အဲ့လိုမျိုးနေကျွန်တော်သွားနေပါတယ်လို့အားပေးခြင်းပါတယ်ခြေစွတင်တယ်ခြေစွတင်တယ်ဆရာ อ่าเสร็จตัวบ่สิมเปียดิล่ะบ่ทั่วแล้วอ๋อยังปิ๊นนี่บิล่ะยังปิ๊นน่ะซิ้นถ่าสู่คายได้เลยโอเคเอาล่ะเสร็จตัวอย่างเสียจะเจื้อเต็นน่ะอ่าเอ่อคุณารัสเนี่ยเนเนเปียวพี่ไว้บ่เนาะเวลาที่มาตัวม้ายเนี่ยลงว่าไม่ต้วนพะยาบ่โลเป้ท่าแล้วซวยอ่ะบ่เนาะตะแกออเทนทิกสที่โกยอแท้มาตะแกหูเสียทางตองสิมาเว้ยชื่อได้อ่ะบ่เนาะตะแก ဘုသူဆီအောင်မကော်ပီတဲ့အရာဆိုတော့ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့မေခွန်ရှိတာတခုရှိရဆိုတော့ဆရာအနေနဲ့ကိုယ့်ရဲ့ကိုယ်ပိုင်ပုံတော့ဒီအုံကျွန်းအုံကျွန်းခေါ်အုံကျွန်းတိုးရက်ခါမှာဒီအုံကျွန်းတကချင်း music အုံကျွန်းတခုတည်းမဟုတ်ကိုယ့်ရဲ့ lifestyle ကိုယ့်ရဲ့တကချင်းရတဲ့ပုံစံကိုယ့်ရဲ့တကချင်း music နဲ့အာဒီဒီအရာအကုန်လုံးကကိုယ့်ကိုဖျားပေးထားတဲ့တီးတတ်တကယ် unique ဖြစ်တဲ့ကိုယ့်ကိုဖျားထားတဲ့အရာတခုကဘာဖြစ်မလဲပေါ့နော် အာပြလို့ရှိရင်ရုပ်စာကလူတွေအတွက်ဘယ်လောက်ထိအရေးကြီးလဲ။ဘာလို့ဆိုတော့အာကျွန်တော်တတိထားမိရဆရာတော်စပြောမှထွက်လာကြရပါတော့เนาะကျွန်တော်စတည်တယ်ဆိုဟိုစေနေလုံးကျွေးမဲ့သချင်းနဲ့ကျွန်တော်စတည်တယ်။အမဲအဲ့ဒီခစ်တုံးကကြာတော့ကျွန်တော်တို့ worship ကလည်းနေနေကျွန်တော်တို့ဒီ gospel american backup ပုံစံမျိုးနဲ့သွားတယ်။ဒါပေမဲ့နားကကြာတော့အဲ့လိုမဟုတ်ဝဲနဲ့ဘယ်လိုပြောမလဲ။အဲ့ကိုရဲ့ style နဲ့ပဲဘော်လေဘသူဘာပြောပြောဒီခစ် ပေါ်မှာမမိဘဲနဲ့ပေါ့เนาะကိုယ့်ရဲ့အလောင်းကကိုယ့်စီမှာအရှိကိုအရှိတိုင်းနဲ့လှုပ်တာကျွန်တော်တတိထားမိရယ်ပြီးရနောက်နောက်ပိုင်းတောက်လျှောက်ခွေထွက်တဲ့အခါမှာကျွန်တော်တတိထားမိရယ်ဘာဆိုတော့ဘသူနဲ့မမတူဘောเนาะသူများသာဆရာထအောင်နဲ့ဝတ်တူတာကျွန်တော်ရဲ့လူတွေကျွန်တော်ကော်လိုက်ပဲသူများသာဆရာထအောင်ကော်ပြမယ်ဆရာထအောင်ရဲ့တချင်းရေးတဲ့ပုံစံ music စီပြီးရလိုရှင်အတဒီအကုန်လုံးကဘယ်လိုပြောရလဲတခြားရဲ့ influence တွေမတွေ့ရဘောเนาะဆိုတော့အဲ့ဒီအဥ္စာကအဲ့ဒီအဥ္စာရဲ့ secrets ပေါ့เนาะ มาผิดมั้ยพี่นเตยศาสดาหลูรี่ตั่วบลาวที่เยจีเลยเสรย่าจนอซติ๋นปิ๊ออหมุร่อเม็ดแท้มาซาแซกแกแกเรย่าจนอหาพระยาทิกินสีมาเปโลแซกแกแกเลยด้วยซองกูร้องจนตูเมียเน่มาตูดจินบุโลแซกแกแกบาดะอะดิออเธนติกผิดพูอย่างตั่วจนตเกแซกแกแกบาดะปုံมันอหมุร่อซองตามเมอหมุร่อซองเน่จนมาผิดจินบุยงเตยงซินยงเตยงเซ่อะหล่าเมียวมาผิดจินบุจนอ タミンซ่าไล่ล่าซ่าทุบไล่อะไรโนอยู่วะเราบําชิ่นบูตะแกมาเผื่อชิ่นแก่บูตามมันปုံสันเล็กๆทุกคู่ก็จรลงออกงี้งวยเดก็จะจรบาลึกตะเลยซอพยากินสีมากูเราจรตะแก่โกทูช้าได้ออเทนทิกซอนะสอเปียงเนี่ยออเทนทิกตูอูชิ่นมาได้จรสักแก่เเต่แก่ละพยากินหาไอ้นี่สันดาฤกูจรโกอะติมัดปุ๊บไปเลยโหลเปจะจรคันซ้าบาเลยเนาะแล้วจังจรตูมะเนี่ยแหละคอปี้เสียไม่รู้บู ดูอตูလေงางาเลยบ่มาใส่หมดล่ะทูๆบ่ดูเสียออกเสียจทางตรงอ่ะทางตรงแบสตีเวนัสสตีเวนบ่มาทําใส่ง์สอสตีเวนพอมาไปได้ဥပမာ worship leader อเอาจิရှိတယ်กว่าเสียจ worship leader ถ้าปอหลาวมาอเอาจิရှိออกมาမြန်မာပြည်มาだแม้ทางตรงได้တော့บ่ดูเสียออกอေးดูနေတော့ตาทุกขุပဲอะทุกขุပဲบ่ดูเสียออกนะฉันก็เอาล่ะตะเกิลโคคันอยู่จินเนี่ย ဘရားခင်စင်မှာအဲ့လိုလဲတိုးဝင်နေဆက်လက်ဆက်ကခဲ့တယ်အဲ့ဒီလိုဖြစ်အောင်ကျွန်တော်စူးစမ်းရအောင်မျိုးတော့မဟုတ်ဘူးဆူတောင်းခဲ့တယ်ဆက်ကခဲ့တယ်ဆိုတော့သိကြတယ်ဆိုတော့ဒီဟာ object ဘရားခင်ကျွန်တော်ရဲ့ဆက်ကမှုကိုဘရားဆူတောင်းတဲ့သူတွေကိုတဲ့တောင်းတော့အရာထက်တာ၍ကောင်းတော့အရာကိုပေးတဲ့ဘရားဆိုလားဒါဆိုကျွန်တော်တို့ပို့ပြီးတော့ကောင်းတဲ့အရာကိုပေးတဲ့ဘရားဖြစ်မှာပါဒါကိုကျွန်တော်တို့တတ်သိထူပေးတယ်လို့ကျွန်တော်ခံစားပါတယ်ကျေးဇူးတင်တယ်ကျေးဇူးတင်တယ်ဆရာ အာပီနောက်တစ်ခုอ่ะဗောเนาะအာဂုဆီယာတန်းတောင်ဦးဒီလိုပဲပြုံးဆောအလုံးလက်ခံမလို့နံမဲတာကြီးွားရင်ဗောเนาะနံမဲတာကြီးလာတယ်အဲလူွှေပြတနေကလုံးအတိုင်းဒါအာနေပြုံးမဆရာတန်းတောင်မသိရလို့မရှိဘူးအထူးပြစ်ကျွန်တော်ခရင်တိုင်ໄວဒါပေမဲ့မေယုံကြီးသူ ਈ လဲတည်ရဲ့ခါမှာဟိုနေရတကားဖိတ်ခေါ်မယ်လို့ကျွန်တော်အထူးပဲယုံကြည်တယ်เนาะကျွန်တော်ယူစင်ဒါဆရာ့ကိုမဖိတ်နိုင်တာ ຄວນເປບາດັ່ງເມື່ອເຈນາຢ່ອງຈີດາຕຶກອະຍານໂຫບໍ່ບໍ່ແມ່ນໂກ້ແສກິວກະດີໂກ້ແຍດີມີຂິນຕິນເດເນາະມາຫນີມາແທ້ອຽດມາຕွားປູ່ຍາເບາະເນາະສະນັ້ນອ່າອဲ့ລຸໄຊມາອ່າໂມເຈນາເມຊິນດາດິລຸໂຫໂອມາເຈນາຂອງເຈນາທາຈີລະເຈນາດາອ້າລောက်ນໍາເມຈິນເນາະເມບີເຈນາຊောက်ດູ້ມາເບາະເນາະແອດູ້ແລະດູ້ເມເມບີ ကိုပါမင်းသီဆိုင်လဲစမယ်တားလွယ်ွားနေเนาะဒါဆိုကိုကဒီ level ရောက်သွားတဲ့ခါမှာကိုဘာလို့လို့ကို support မဲ့လူတွေများလာတယ်ပေါ့ဒါမဲ့အဆရာကအခုကျွန်တော်ခေါင်းအရန်အာရတဲ့အရာတခုပါဆိုတော့ကိုယ်မိခင်တင်းတော့ကိုယ်အောင်မြေကိုကြီးပြင်းတဲ့အတင်းတော့ဘယ်တော့မှမပြစ်ဘူးပေါ့เนาะဆိုတော့အများ ན་ ကိုယ့်ရဲ့ home ကိုပြန်ပြန်သွားရတယ်ပေါ့เนาะဆိုတော့ဒီဥစ္စာနဲ့ပတ်သက်ပြီးဆရာရှယ်လို့ရမလားဘာဖြစ်လို့လဲဘာဘာဘလိုမျိုး တတော်တတော်မီးခုံမီးတက်တယ်เนาะဒီတရားမထင်အောင်เนาะတီဗီ channel ဆောက်လို့ဆွေင်းရှိရှိနေပဲကြီးရလေမီးတက်တယ်เนาะလုံးဝတကယ်ရေးကြည့်ရပါအဲ့ဒါတကယ်လေဝတ်ချက်တွေအများကြီးရှိနေတယ်အဲ့ထိုင်မှာเนาะကျွန်တော်ကကျွန်တော်ရဲ့ဖာသယုန်စာကြီးကိုကျွန်တော်ရဲ့အာဝင်းရင် park in တောင်းနေလက်ကျွန်တော်ရေးလေးစားတယ်သူရဲ့အချမ်းပြူချင်းကိုလည်းကျွန်တော်အများကြီးခံယူရတယ် ဆု so, je ံးတော le, ki, so, na, ့ပ uh, ြ uh, ာတိကင so, ် ваш, းချိစ်ရောကြောင <yeah. S 2> ့ oh. ်အတ <c oughs> <Yeah. S 2> ိ Platform ုင် But, းတာတစ်ခုထိပေါ့လေပြာကင်းကစောနာပြောသလိုနည်းနည်းလေးအာအရင်တက်ဆိုင်ရင်ပေါ့လူတွေပါနေနေပါပါတိလာတဲ့ခါမှာစောနာပြောသလိုကျွန်တော်ကကျွန်တော်စားလိုက်ရင်လေထောက်ပံ့နိုင်မဲ့သူလေအများကြီးပဲတကယ်တော့ထောက်ပံ့กินတဲ့သူလေအများကြီးပါလှုပ်ဆိတ်กินတဲ့သူတွေလည်းရှိတယ်แม้ကျွန်တော်ဘာကြောင့်မလှုပ်တယ်လဲဆိုတော့ဘုရားမခိုင်းလို့ဘုရားကျွန်တော်အဲ့လာမခိုင်းဘူးတကယ်လှုပ်လိုက်ရင်လေ လုံးလိုက်ရင်လဲတော့ပြောမစွင်ဒီအချိန်နေတက်ပို့ပြီးတော့မှပို့ကောင်းတော်မျိုးလဲဖြစ်တော့ဖြစ်ဖြစ်ကောင်းပြနေပါလေလူအုံအောင်နဲ့စဉ်းစားကြည့်ရင်ဒါမှဗီအားမခိုင်းတဲ့အရာတခုကျွန်တော်ဘယ်တော့မှမလုပ်ချင်ဘူးအဲ့ဒါအရေးကြီးတယ်နောက်တစ်ခါကျွန်တော်ကကျွန်တော်ခံယူချက်ကအမှုတော်ဆောင်တယောက်မှန်ရင်ကိုယ့်ရဲ့ spiritual leader တယောက်ရှုရှာရမယ် mentor တယောက်ရှုရှာရမယ်ကျွန်တော်အဲ့ဒါခံယူတယ်ဒါဆို အဲ့ဒီ under umbrella မရှိတဲ့အမှုတော်ဆောင်တယောက်တည်းပဲဖြစ်သွားတယ်ဆိုတော့လွတ်သွားတတ်တယ်။မိခင်တင်တော်နဲ့လည်းသုံးဖို့အပင်တော်တဘာဘာနဲ့သုံးဖို့လူတယောက်ရောက်ရလက်အောက်မှာမနေတတ်တော့ဘူးအဲ့ဒီတော့ပါလစ်ပြီအဲကောင်စော်ပြီလေသူကသူကိုယ့်ဟာကိုအဟုတ်ကြီးထင်သွားတာသူကဆိုတော့အဲ့လိုမျိုးကအရန်ကြောက်စရာကောင်းတဲ့ကြောက်စရာကောင်းတဲ့အမှုတော်ဆောင်မျိုးဖြစ်ပါတယ်။အဲ့ဒါကြောင့်ကျွန်တော်ကျွန်တော်အနေနဲ့ကျွန်တော်ဘာကိုပဲခံယူတယ်လဲဆိုတော့ကျွန်တော်လဲအများကြီးလေ့လာရတဲ့လို့ ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ဘာလို့လောက်တလဲဆိုတော့အဖသင်္ယောက်ဆရာကြီးဆိုတော့ကျွန်တော်ရဲ့အဖသင်္ယောက်ဆရာကြီးစေမုံတောင်ရဲ့လက်အောက်မှာကျွန်တော်နေတာဟာကျွန်တော်တော်ကောင်းကြီးပဲ။ဆောက်ဘယ်တော့မှကျွန်တော်ကြော်ပြီးလောက်တာမရှိဘူး။ကျွန်တော်ခီးထွတ်မဲ့ရရအလုံးဆရာနဲ့ကျွန်တော်တိုင်ပင်တယ်။နောက်ကျွန်တော်အမျိုးသမီးနဲ့ကျွန်တော်တိုင်ပင်တယ်။မ צא ုံလဲဆိုတော့ဆရာကကျွန်တော်ရဲ့ဆရာလဲဖြစ်သလိုကျွန်တော်ရဲ့လုပ်ငန်းရှင်လည်းဖြစ်တယ်။ခင်ဗျားတို့အလုပ်လောက်ကြတယ်လေအလုပ်မှာဘော့စ်ကွန်ပျူတာမှာဖြစ်ရှိပဲနဲ့ဘာမှလောက်လို့မရဘူးလေ။ အဲ့ကျတော့ဘော့စ်လိုလေဟုတ်တယ်ဒါကြောင့်ကျွန်တော့်ရဲ့လုပ်ငန်းရှင်လေတာအလုပ်သဘောရတယ်ပြောရဆိုရင်အဲ့ကျတော့ကျွန်တော်ဆရာနဲ့ကျွန်တော်အမြဲတမ်း contact ရှိတယ် Viber နဲ့ကျွန်တော် contact အမြဲတမ်းရှိတယ်ဆရာစီမဆိုတော့ down cancellation တွေကျွန်တော်တင်ပြရတယ်ကျွန်တော်ဒီလိုဒီလိုဒီလိုတော့ခေါ်ကြတယ်ခေါ်တဲ့နေရာတော့ဆောနပြောသူလားအယျမ်းများတယ်တကယ်၄၅ခုခွဲခွဲအောင်တော့မသွားနိုင်ဘူးအများကြီးအများကြီးအဲ့တဲမှာမှဘေဟာကတကယ်လူအပ်တဲ့နေရာလေ when you not know then they out แกโปดาเลยฉะนั้นสุตองยาเลยสุตองပြီးရကံမှာကျွန်တော် confirm ရပြီမှာဆရာเนี่ยကျွန်တော် stain ไปရတယ်အမျိုးသမီးเนี่ยတိုင်ပင်ရတယ်အမျိုးသမီးခွင့်ပြုရင်လည်းကျွန်တော်ဘယ်တော့ဘယ်နေရာမှာမှမသွားဘူးဆရာမခွင့်ပြုနဲ့ကျွန်တော်ဘယ်နေရာမှာသွားသွားဆရာအကြောင်းမရှိဘူးဆရာခွင့်ပြုတယ်เนาะဆရာလည်းခွင့်ပြုဖို့လိုတယ် visa လည်းရဖို့လိုတယ်ဟုတ်တယ်အရေးကြီးတယ် now အမျိုးသမီး visa လည်းလိုသေးတယ် နိုင်ငောင်နိုင်ငံ့ဝင်ခွင့်ပြည်ဝင်ခွင့်ဗီဇာတဲ့ပုံရေးကြည့်တာအမျိုးသမီးဗီဇာပုံရေးကြည့်တယ်ဆိုတော့အမျိုးသမီးဗီဇာယူတယ်ဆရာဗီဇာယူတယ်ပြည်ဝင်ခွင့်ဗီဇာယူတယ်အဲ့ဒါတွေရပြီးမှကျွန်တော်အစ်စကေဂျူးတွေကို fix လုပ်ရတာဖြစ်တယ်နောက်တချို့သောနေရာတွေဆိုကျွန်တော်နေရတယ်ဥပမာကျွန်တော်မလေးရှားဆိုရင်ဆရာ Thomas ပြန်ကကျွန်တော်တို့အရန်ကောင်းနဲ့ကျွန်တော်တို့အထောက်အကူပြုပေးနိုင်တယ်တငငချင်းကောင်းလို့လည်းဖြစ်တယ် တကယ်ကျွန်တော်လေးစားရတဲ့ဆရာတပါးလည်းဖြစ်တယ်ဆောသောမတ်စ်ပြန်ကိုကျွန်တော်မေးရတယ်ဒီမလေးရှားတင်းတော်တွေတချို့တချို့တော်နေရာဖြိတ်ပြီးဆိုကျွန်တော်မသိဘူးလေအဲ့တင်းတော်တွေကိုကျွန်တော်မသိဘူးကျွန်တော်သိတာသူကိုအဲ့သူ ਨੇ ဆက်သွေးရတယ်ဆရာအဲ့ဒီလူတွေအခေါ်တယ်နည်းနည်းစုံစမ်းပြီးအောင်သွားတင့်သလားမသွားတင့်ဘူးလားတကယ်ထ í ောက်သလားမထ í ောက်ဘူးလားတကယ်တော့စမ်းငတ်ချင်တဲ့ခေါ်တာလားအိုးပွဲတစ်ခုလောက်ချိန်ညုံလောက်နဲ့ခေါ်တာမျိုးလားမေးရတယ်ကျွန်တော်သူလက်တည်တယ်အဲ့ဒါကျွန်တော်အခုပုံပြလင်းလင်းပြောပြတာနော် ဆိုတော့ကျွန်တော်သူ့ကိုပြောတဲ့အခါမှာ तू ကလည်းကျွန်တော်အကျန်ကောင်းဆုံးပြပေးနိုင်တယ်ဆရာအချင်းနေရောဒီလိုဒီလိုဟုတ်တယ်တို့ရောကဒီလိုဒီလိုရှိတယ်ဒါကြောင့်ဒီလိုသွားရင်တော့ကျွန်တော်ဖြစ်စေချင်တယ်တို့သိတော့မှာတကယ်ကောင်းကြီးရလိမ့်မယ်ဆိုတော့အားမျိုးကျွန်တော်တကယ်သူ့ဆီကလည်း confirm ဆောင်းလာသေးတယ်ဆိုတော့ကျွန်တော်အနေနဲ့ဘယ်လိုလုပ်ရသလဲဆိုတော့တယောက်တည်းရဲ့ဆုံးပြချက်နဲ့ကျွန်တော်ပဲတော့မှသွားရဘူးအဲ့ဒီခရီးစဉ်တွေကိုနံပါတ်၁ဖျားခွင့်ပြုဖို့လိုတယ်နံပါတ်၂ เสียคืนပြုတ်ပို့လိုတယ်နံပါတ်3အမျိုးသမီးခွင့်ပြုတ်ပို့လိုတယ်နံပါတ်4အဲ့ဒီနေရာနဲ့နီးစိုက်ရတရောက်ရောက်တဲ့ဟို recommend တကူကျွန်တော်လိုအပ်တယ်ဆိုတော့ဒီဟာအပြည့်ကျွန်တော်အလုံးကိုတချို့တော့နေရာတွေကျွန်တော်လက်ခံတဲ့အခါမှာအဲ့လိုသွားတယ်ဒီဟာလေးနဲ့သွားလာနေတယ်ဆိုတော့ time management လုပ်တဲ့အခါမှာလည်းပဲကျွန်တော်နေရာအဲ့လို suit down ရင်းနေပေါ့လေဖ يا ခွင့်ပြုတာနဲ့ပဲကျွန်တော်ဒိမ့်ဒိမ့်ဒိမ့်အဲ့လိုမျိုးဆုံးဖြတ်တာမျိုးမဟုတ်ပဲနေ အများကြီးကျွန်တော်စူတောင်းရင်းတဲ့အဲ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  ဒီခုနကပြောသလိုမျိုးစကေဂျူလာแพกတယ်ပေါ့เนาะကျွန်တော် ministry meetazu ပြီးလို့ရှိရင်အာပုံဝင်ရင်ဒီတိုင်းပဲအရေးစကားနဲ့ပြောကို pray တဲ့လိုပြောအောင်ပါเนาะကို pray တဲ့လိုပဲပြောအောင်နော်ဘုကိုဟိုခုလိုပြောမလဲအချစ်ခင်နဲ့ support လုပ်တဲ့လူတွေများတာပေါ့เนาะပုံများလာတဲ့အခါမှာအာဆက်ဆက်မယ်လို့ကျွန်တော်မြင်တဲ့အရာတစ်ခုပါလေဆိုတော့ဒီနှစ်နှစ်ရှိပြီကျွန်တော်ကြားတာဒီပါစတာနှစ်ယောက်ပါเนาะ depression ကြောင့်ကိုတတ်တည် suicide လုပ်တဲ့ဆိုတော့အာ ဖြစ်ຊင်တော့ ତୁରୁ ກກະလေဒီလိုမျိုး મે મેગા ચર્ચ မှာ पाસ્ટર ລົງနေတဲ့ຕືໃດອဲ့လိုဖြစ်တဲ့ຄາມາຍາສູກະເດຕືໂລເທກແຮຍໄດ້ລູຫຍຍ້ຍມາແດໂຕຈາເຈນາເຖິນເນາະເດເປຣຊັນဝင်ຫນາຫນີແມ່ເຖິນເນາະເຈນາເຖິນເນາະບາບາຈ່ອງແລ້ວບໍ່ຕິຢູ່ສະນໍອະດີເບາສ સુ ສຍາກໍລະອະຄຸຊິມບາເຣເວຣັນປີລຸຊິຍກໍສຍາພາສໂຕຣຽວປີບຣອຊິບ being ကျွန်တော် song writing အကုန်လုပ်ရတာပေါ့เนาะ ministry နဲ့ပတ်သက်တာအရင်ကတော့ worship တခုတည်း focus ပြမယ်အခုတော့ဆရာမင်္ဂလာဆောင်ပေးလို့ရတယ်သူမင်္ဂလာဆောင်ပေးလို့ရရဲ့เนาะတကယ်လို့ဆရာထောင်းတောင်းမင်္ဂလာဆောင်ပေးတာကိုလိုချင်တဲ့ဆိုဖိတ်ပါဆက်ကြောက်ရဝင်ပေးလိုက်တာသူ reference ဆိုတော့ကျွန်တော်မေ့သွားလို့ဆိုတော့အဲ့လိုဖြစ်တဲ့ခါမှာပေါ့เนาะဆရာဒီကျွန်တော်တို့ depression ဆိုတာကျွန်တော်တို့ဒီ creative minister တယောက်တနေနဲ့ပေါ့เนาะဒီ depression ဆိုတာ ဝင်လာစရာအကြောင်းရှိလားဒါမှမဟုတ်လေကျွန်တော်တို့ကလူသားဖြစ်တဲ့ကြောင့်ဒီ depression ဆိုတဲ့အရာဝင်လာခဲလို့ရှိရင်အဲဘယ်အရာက what is the best way to ကျွန်တော်တို့ဒီဒီ depression ကိုကာထုတ်ဖို့တော့လည်းကောင်းကျွန်တော်တို့ထွားဖို့ပေါ့နော်ဆရာအဲ့ဒီ depression တော့ဆောစိုက်တော့ခုဆရာကိုရရောအဲအဲ့လိုမျိုးရောက်ဘူးလားပေါ့နော်မဟုတ်ဆိုခုနပြောလို့ဆရာဟိုပြိသက်လည်းများတယ် schedule လည်းပြည့်တယ်အဲ့ဒါမျိုးပဲပေါ့နော်ဆရာ ကျွန်တော်အရင်ကတော့ depression တခါမှမဝင်ဘူး။ကျွန်တော်လည်းပေါင်းတဲ့သူတွေလည်းခဏခဏရီရလိုက်မယ်နော်။ကျွန်တော်အီရဲတန်တယ်ဆိုတော့ကျွန်တော်ကတော့တကယ် depression မဝင်ဘူး။အကြောင်းရင်းကတော့ကျွန်တော် focus လ <c> ုပ်နေတဲ့အရာနဲ့စိုက်နေလို့ကျွန်တော်မြင်တယ်။မကြောက်လဲဆိုတော့တချို့အား depression ဝင်ရတဲ့အကြောင်းရင်းကလူတော့ဖြစ်တယ်။ဒါပေမဲ့သူတို့ focus တာကဥပမာလူအနေအကျောင်း focus လုပ်တာလည်းဖြစ်နိုင်တယ်။ဟုတ်ကျွန်တော်မိုင်းလည်း ကျွန်တော်ပြန်ထောက်ပေးကြပါတော့တချို့ကလည်း popularity ကို focus လုပ်တာလေဖြစ်ကောင်းဖြစ်သွားနိုင်တယ်အရင်တုန်းက तू อ่ะအရင်နေမင်းကြီးခဲ့ပြီး worship ပိုင်းဆိုင်အောင်ဒါမှမဟုတ် pastoring မှာအရင်အောင်မြင်ပြီးဒါဖြစ်ဖြစ်နဲ့ကြာသွားတော့လူတွေရဲ့အာရုံစိုက်မှုလေ तू မရတော့ဘူး attention မရတော့တဲ့အကြောင်းသူ့ရဲ့ focus ကအဲ့ဒါဖြစ်သွားတာကိုဘုရားဘက်ကနေအဲ့ဘက်ကိုလွဲသွားတဲ့ခါကျတော့အဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ तू depression ရတယ်လို့ပဲကျွန်တော်ခံစားရတယ်ဒါ emotional ပဲတကယ်တော့ emotional ပဲဒါဆိုကျွန်တော်အနေနဲ့ emotional ပေါ်မှာယက်တည်တဲ့သူတယောက်ဆိုရင်တော့အဲ့ဒီ depression ကဝန်တဲ့တယ်ဒါမဲ့ကျွန်တော်ယက်တည်တဲ့နေရာယေရှုခရစ်တော်ပေါ်မှာကြောက်မြဲခရစ်တော်ပေါ်မှာယက်တည်တဲ့သူတွေကတော့ depression မဝင်တော့ဘူးလို့ကျွန်တော်တို့အာမခံတယ်တကယ်တကယ်ကျွန်တော်ကိုယ်တိုင်လည်းပဲယေရှုခရစ်တော်ပေါ်မှာယက်တည်တဲ့အခါမှာမာ depression မမဝင်တဲ့အပြင်အားပါပူရတဲ့တယ်အာမေလမ်းစမ်းနေတည်တယ်ရွှေလင်းရုံကဲတော့ မိမိအတောင်ပံတစ်ခုပြုတ်ပြင်နေသေးတယ်ခရီးသွားရင်လည်းမမောဘူးအာမင်ခရီးသွားလည်းမမောဘူးမပင်ပန်းဘူးပဲသွားတော့ပြလာလာမပင်ပန်းတတ်ဘူးဘုရားအလုံးလုံးလုံရင်ဘုရားလက်တကယ်တောင်းဝင်ယူတယ်เนาะဆိုတော့အဲ့ဒီ depression တကယ်မဝင်ဘူးကျွန်တော်အတွက်စဉ်တော့ဒါကြောင့်ကျွန်တော် focus တဲ့အရာများသွားရင်တော့ depression ဝင်ကောင်းဝင်လိမ့်မယ်ဆောင်းတော့ကျွန်တော်ပြောတဲ့အရာတွေပေါ့เนาะလူနေသွားတာများသွားလို့အဲ့ဒါကို focus လုပ်လိုက်မိတဲ့အခါမှာ depression ဝင်တက်လိမ့်မယ် ငါတို့ကလူငယ်လဲဒီသတင်းစကားပဲပြောပါလေ။မបဆိုင်လေ။လူများလဲဒါပဲပြောပါလေ။ဘာမှမဆိုင်ဘူးလေ။လူများလို့ပိုကောင်းသွားတယ်ဆိုလားမရှိဘူးလေ။ဘာမှမဆိုင်ဘူးလေ။အဲ့ဒီအပေါ်မှာမဟုတ်လေ။ဖះာပြောခိုင်းတဲ့စကားကိုလာပြောတယ်ဒါပဲလေငါတို့က။ဆိုတော့ဘာမှမဆိုင်ဘူးလေ။ဒီနေရာပေါ်မှာယက်တင်တော့ depression ရာသွန်းနိုင်ပေမဲ့ဖះာပေါ်မှာယက်တင်တော့ depression မရှိကိုမရှိဘူးလို့ပဲကျွန်တော်ပြောပြလိုက်ခြင်းနဲ့။ Amen. Jesus Christ. ဒါယဉ်ရှင်းပါရနော်။ Jesus Christ. ဆိုတော့ ကျွန်တော်လည်းအဖြစ်ရရမယ်လို့ကျွန်တော်ဂျိုးမှန်းထားတယ်ဒါပေမဲ့အဲစိတ်ထဲမှာပေါ်လာလို့ပေါ့ပြီးတော့ဆရာရဲ့အခြေအနေနဲ့ရှင်းပြောရင်အခ ුණ တော့ဆရာပြောပြလိုက်ဒီ Authentic ကိုရဲ့တကယ်ဖြစ်ချင်းဖျားကိုကိုပေးတဲ့ဒီတကယ် Original Version တိုင်းမဲ့နေတဲ့ခါမှာဘာမှအဲ့ဒါငုံဝင်နိုင်အောင်လေတော့လူတွေကကျွန်တော်တို့ဒီအပြင်ကနေပြောမှဒီ Influence တွေတအားများတယ်ပြ Focus ဆိုင်များတခြားလွယ်တဲ့ခါမှာလို့ဖြစ်တယ်ဥပမာဆောနာပြောတဲ့အချိန်မှာနည်းနည်းထပ်ဖြစ်ရမယ်ဆိုဥမာ

သခခသကတပပသ်သသက်လပ်ပပပပ်သလကက်ခခသ်လသစလကစခသောသသရနင်ကစခတ်ခပင်ရကကာအပ်ကလကပ်အသပ်သသခသစသ်ပပတသပရတက်ပသမခ်ပသည်။ เจ้าเนี่ยกริดต่อบามายัดติเลตัวတွေဖြစ်တဲ့เจ้า <li> ไตน์แลลွမ့်မဲ့ตัวတွေမဟုတ်ဘူးရေไตဆိုင်းแลปาตွားမဲ့ตัวတွေမဟုတ်ဘူးมาเบ้ลาลาหมုံတိုင်းเบ้ลาลาမจับဘူးเฮ้ยငါတို့อ่ะเสร็จตွားมั้ยပြောปองเสร็จตွားมั้ยเสร็จชောက်มั้ยเสร็จชောက်มั้ยโดมมั้ยกูรอเนี่ยอาเมนลาบาเวจิซุတင်เนี่ยจารย์เราเสียสิมาไอ้ไอ้ห่าอะพี่ว่าจารย์တွေ့ရတယ်บ่เนาะสอ เอ่อยังจรควนอู่อยู่แล้วเมียคู่โกแล้วเมียนั่นเดียวจี้พี่จรควนอู่อยู่แล้วเพราะฉะนั้นแล้วว่าโอคิกก็บลาบไปเปียงๆดีๆ टाइम มั้ยบ่เนาะจรชื่อแต่ टाइम มั้ยจรพยาพยาเป้ตะหลอไปบ่เนาะพยาไม่เป้แหละเป้เป้เป้แหละเป้ตะหลอสรเอาจรยังควนอายนะจีซุตินเลยสรจรนอกซ้องอ่าเมกคุ้นขึ้นได้สรวอร์ชิพทีมตะฉะหลอกอศีปี้สรสินติเนเป้บาสรนอกซ้อง မေခွာဒေါက်တာခရရောမန်ရှင်းတဲ့သူအာလူတိုင်းကျွန်တော်တို့ဆက်ထောက်သွားလို့ဖြစ်ချင်းပါပဲကျွန်တော်လည်းဖြစ်ချင်းတယ်နော်ရို့တော့ကျွန်တော်နေနေလေးပို့ချောပြိမယ်ကျန်တဲ့ဟာတွေကြတော့ကျွန်တော့်မှာตาတယောက်ဝယ်ရှေ့သူကตา၃ယောက်ရှိတယ်အဲလိုမျိုးပဲနော်ဆိုတော့အဲနီဝေးသူ့လူဖြစ်ချင်းတဲ့လူအရန်များမဆိုကျွန်တော်ကျွန်တော်ယုံကြည်တယ်နော်ဒီကားလေးလည်းမြင်ရတယ်ပြီလို့ရှိရင်နောက်တစ်ခါသူ့ရဲ့လို့မဟုတ်ကျွန်တော်တို့မှာกูဖြစ်ချင်းတဲ့ຢာရီ

စလေးနဲ့96နိခွဲရှိသေးတယ် anyway so ဒ <the> ီရှင်းပြောကျွန်တော်ဘလို့မြင်လဲဆိုတော့ဖះကိုပို့မဲ့နေရာကိုဆရာအတက်ငင်နဲ့ရောက်ပြီလို့ကျွန်တော်မြင်တယ်ဆိုတော့ဒီဟာကိုထက်ပြောမှာကြီးမရတဲ့အရာရောက်ဖို့သေမလို့တော့ဘောနော်။ဘာလို့ဆိုတော့ကိုကအခုအချိန်မှာတကယ် energy ကောင်းနေတဲ့အချိန်မှာရှိသေးတာဘောနော်။ဆိုတော့ဒီမှာရှိရတဲ့သူတွေကိုကျွန်တော်ဘလို့ဘလို့ဆရာ့ကိုမင်းချင်လဲဆိုတော့ဆရာလူဖြစ်ချင်တဲ့လူတော်လကောင်းဒါမှမဟုတ်ရင် အဲဒီလိုမျိုးဖီးအားသူတို့အသက်တာမှာဖီးပေးထားတဲ့ vision ကိုအဲဒီလိုမျိုးရောက်ချင်တဲ့သူတွေပေါ့နော်အဲလိုလူတွေအတွက်ပြီးလို့ရင်နောက်တစ်ခုကတချို့လူတွေဒါတော့မေကွန်နောက်တစ်ခုလည်းဖြစ်ကွာဖြစ်သွားနိုင်တယ်။ဘာလို့ဆိုတော့တချို့လူတွေကြတော့လဲအခုချိန်အ í ဒါနေပြင်မဲ့သူတို့အတွက်ဖီးအားဘာပြင်ဆင်ထားလဲဘာမှလည်းမတိတဲ့လူတွေလဲအများကြီးရှိမယ်လို့ကျွန်တော်ယုံကြည်ဆိုတော့ဒီလူတွေကိုဆရာအနေနဲ့ကျွန်တော်ဖြစ်စေချင်တဲ့နံပါတ်1အ ဘလိုမျိုးဆရာအကြံပေးချင်တဲ့လေအာပြလို့ရှိရင်အင့်ပြလို့ရှိရင်ဆရာဆူတောင်းပြုံးမအာကောင်းကြည့်ပြပြလို့ရမလားဗောနော်ဆရာအဲ့လိုမျိုးရှားပွေနေတဲ့သူတွေတွေ့တော့လည်းကောင်းဘလိုမျိုးဖြစ်ချင်တဲ့သူတွေတွေ့အလိုယူမှាច់ရှိတဲ့သူတွေတော့ဗောနော် very good အာအခုတော့ကျွန်တော်မတ်တရက်လိုက်မယ်နော်နောက်ဆုံးမီခွန်ဖြစ်သွားပြီဆိုတော့လာခဲ့ပါလာခဲ့ပါမျူဇီရှန်တွေလည်းခြေစွေ ပြားဒခင်ပေးတဲ့အဆွမ်းစားဆိုတာကဘယ်သူ ਨੇ မှမတူတဲ့အဆွမ်းစားတခုကိုဖရားကျွန်တော်ထဲမှာပေးထားပြီးတာဖြစ်ပါတယ်ကျွန်တော်တခုလေ့လာရတာကဘာလဲဆိုတော့ annoying ဆိုတာလေ annoying ဆိုတာကမိတဲ့ချင်းဆိုတာပင်မရှိတယ်လဲဆိုတော့တကယ် annoy annoyed ဆိုတဲ့စကားလုံးကဘယ်ကလာတယ်လဲဆိုတော့ appointed ဆိုတဲ့စကားလုံးကကလာတာဆိုတာ appointed ဆိုတာကခန့်ထားခြင်းလို့အဓိပ္ပာယ်ရတယ်ဥပမာဖရားကကျွန်တော်ကို worship leader ဖြစ်ဖို့ 我是无商不圆的，就那个看他的就讲，哎嘛，培养的跟也白得钱啊！六六年前做，天嘛，培养的十倍压力得看嘛，Activate 出来。说白钱嘛，哎里培培养比培养的，受 Jesus 呢都白得钱啊！白钱嘛，三点五嘛，输出的来说，培养的十倍压力钱嘛出来。所以，我做头都得顾下，别老话嘛的，怕老话嘛的，所以做下来，讲的。 မပြောနိုင်အောင်အကောင့်တွေဖော်ဖို <Amen. S 1> ့မပြောနိုင်အောင်ယူပါယုံကိုမယပြည့်တဲ့သူတွေရှိတတ်တယ်။ဘုရားပေးတဲ့ယူပါယုံကိုစောစောစီစီတွေ့တဲ့သူကစောစောစီစီအောင်မြင်တဲ့သူဖြစ်သွားရော။အာမင်။အာမင်။ဘုရားရေကျွန်တော်အားပေးချင်တယ်။စောစောစီစီတွေ့သွားဖို့အရန်ရေးကြည့်တယ်အဲ့ဒါ။စောစောစီမတွေ့ရင်လေအရန်အချိန်တွေကုန်သွားပြီးအချိန်ပုတ်တယ်တကယ်တော့။ကိုဘာလောက်လောကမှာဘုရားကငါ့ကိုလောကမှာဘာသွားချတာတာလဲ။ ပြောက်ကုတ်ဒီမှာသားသားလေးရေရဲ့ချစ်ကုတ်မတိမချင်းမြားစီမှာတောင်းဆမ်းပါအဲ့ဒါတင်တွိတ်သွားရင်အရန်ပျော်စရာကောင်းတဲ့ကဘာကြီးကသင်ပေတော်တော်ပင်လာလာအဲ့ညာကကိုရဲ့အချိန်မှာပြောက်တဲ့ပါပေးတဲ့အရာဖြစ်တဲ့ကာမှာလှုပ်ယူစရာမလိုတော့ဘူးပင်ပင်ပန်းပန်းချစ်ကျွန်တော်လှုပ်ယူတာအားဆိုင်တာမျိုးမဟုတ်တော့ဘူးအသေးကနေဝိတ်ညံတော်ကလှုပ်ယူခြင်းနဲ့ပင်ပန်းခြင်းနဲ့အားဆိုင်ခြင်းနဲ့မဟုတ်တော့ဘူးနဲ့စင်းမျောခွင်စင်းထွက်ခွင်ကို 为着那个，累累苦苦，辛辛劳忙起来。他说：“平常跟哥哥平常嘛，差不多意思啊。第一步要做着那个包背表情来着，等啊，过身上来，等啊，老轻松呀的过。那么等老来也，那哥哥老来也，拄着比不的，俺们自己做活的呀的哥哥啊，那平常看人家呀的哥哥。平常背的，开心，心里的。沃尔玛这段时间没沃尔玛。”

လူရဲတုံးဖို့ပြေးမှမဟုတ်ဘူးအဲဒီမှာအလိုလိုနေတင်းတဲမှာရှိနေတာဥပမာတချို့သောသူတွေကမိဘမဲ့ကလေးတွေကိုတွေ့တိုင်းမှာဟာဉာန်တနာရဲ့ခဏခုတ်ပေးခြင်းနဲ့မရှိရင်ပေးဖြစ်တယ်အဲ့တော့ဘာလို့ပြားကက်တင်းကိုလို့ဆော်နေရလဲဆိုတော့မိဘမဲ့ကေဟာတကူးလောက်ဖို့လာတော့အမောအဲ့မိဘမဲ့เจ้าမှာ၆ပတ်ဖို့လာအမောအဲ့ဒီမိဘမဲ့ ਨੇ အသက်ပြီမှာအဲ့ဒီ ministry အဲ့ဒီ mission ਨੇ ပတ်သက်ပြီတင်းကိုတချောင်းတနေရာမှာပြားကက်သုံးလို့သုံးချင်လို့ဖြစ်တာ အတဲမှာလူတွေမတူဘူးဥမာစွာဆိုကျွန်တော်စီမှာရှေ့ရဆရာကြီးမိခအောင်စင်ဆိုတာရှိတယ်သူစွင်သူတဲမှာမှာတွုံးပို့ပြီးพี่อาไปตะแลใส่อาตะตันหมู่ไปตะแลဆိုตูโกไรงะมุยะเสวาจี้จู่บัวก็นี่หลွတ်หมยอดละคํามาไอ้นี่มุยะเสวาจี้ในလူไงรู้จี้การ์ดอยู่ยังคไรเจนละใส่อาตะตันหมู่ชื่อเปลี่ยนจักระตูมาใส่อาตะตันยังเปลี่ยนจักระศาสนาภาษาဆိုดีหลูดิแลง่าหลွတ်หมยอดไล่มาเราก้าวบ่เล่ အဲ့ဒီသင်ပြတဲ့ဆန္ဒအာဖြင့်ဘုရားကသူ့ကိုပါဖြစ်စေတယ်လဲဆို။ကြောင်းတခုသင်တန်းကြောင်းတခုပြင်စေ။ရှမာရိကောင်းသောရှမာရိဆိုသင်တန်းကြောင်းသူဖွင့်ပြတော့မှအဲ့ဒီလိုမွေးစေးဝါချေချုံဘုရားရောက်တဲ့သူတွေကိုသူကသင်တန်းသွင်းလိုက်တယ်။အဲ့ဒီမှာသူ့အာဖြင့်အခုဆိုရင်လူတွေကຢ່າနဲ့ထောင်နဲ့ချိပြလူငယ်တွေများစွာသူ့အာဖြင့်လွတ်မြောက်နေပြီဖြစ်တယ်။ဟာလေလုယာဒီနေ့အာဖြင့်တဲ့ပ야သိကေပေးတဲ့ຢာကလူတွေတွန်းနေတာက တဲ့ကိုရင်ကိုရအသေးကနေပရားပေးရတာကတင့်ကိုစိတ်သက်ရေးရမှာတကောက်တင်းပြတဲ့စံတတ်တစ်ခုပေးလာနိုင်မယ်အဲ့ဒီရတခုကိုတင်းတွေးပြီးဆိုရင်တင်းလောက်ပါရဲရဲလောက်ပါလူတွေကတင့်ကိုအားပေးခြင်းမှာအားပေးမယ်ဒါပေမဲ့တင်းတဲမှာစိတ်ချမှုပရားပေးလာနိုင်မယ်ငငိင်တဲ့ချင်းပရားဆွမ်းဆံစီလာနိုင်မယ်အဲ့ဒီရတခုမှန်တယ်ဆိုရင်တင်းသေးချပေါက်ပြီးဒီရကပရားတင်းကိုခိုင်းတဲ့ရအပွိုင်းတက်တင်းကိုခွဲခန့်တဲ့နေရာမှန်သွားပါ တဲ့နေရာ맹ရောတိတ် जा ဘောအဲ့ဒီအနှောင့်အယှက်ငါဖခါနဲ့အဆပ်ွယ်ယူလိုက်ရင် activate ဖြစ်သွားရောစတင်လှောက်ရှားလာလိမ့်မယ်ဖခါလက်တော်ကိုတင်မြင်တွေ့ရမယ်ဖခါရဲ့မျက်မှောက်တော်နဲ့သူဖခါရဲ့ဘိတ်တိချင်းနေစာစင်စီစင်လာမှာဖြစ်တယ်အားလုံးခနာတော့ပတ်တယ်ဒီဟာတော့တုံးစကားစုမတော်ခေလေးမတည်တချင်းဆိုရင်ကျွန်တော်ပြောကိုယ်၉ွယ်ရအောင်ကျွန်တော်မတတ်နိုင်ဘူးလို့မဝင်ခံနေတော့ယေရှုကြောင့်ခင်ဗျားတတ်နိုင်ပြီဖြစ်တယ်အာမင်ခင်ဗျားမှာအဲ့ဒီ fashion ရှိတယ် ເເຣະມານຄຳພະນົກໄມ້ລົ້ມໄດ້ຕင်ໄຄງຕင်ໄດ້ເຈົ້ານເລີຍເບ້ເອີ້ຢູ່ປາບສາຍາໄດ້ຄາມາມາພິດໄຕມູລົເຈົ້ານຍາວປ້ອງແກ່ເດືອນຍາວပါດັ່ງເມອະຄູລໍເຈົ້ານທະມາຕຽວຕີລໍມາພຽນລໍຕາຍເຢຊູຈ້າງພິດໄນແອເມນເຢຊູກະຕາສວນໃສແມ່ເຢຊູອະດີງາໄທຕັນຕົ້ດູພິດແອເມນຫົນຄັນຍາວເຢຊູອາພິເຢຊູອາພິງາດີຕັດໄນຕົ້ດູພິດແອເມນງາດີ เยชูอัพเดทเยชูอัพเดทมานีตันไนโดดูฟิเดมานีตันไนโดนึกออกสิอติปื๊ดอย่างเปี่ยวชี้มวยเอาเฮ้อ้าอีชูสวิลเซกไยเอามอมาตันไนโดดูเยชูตาตันไนมาไตตันโดดูเยชูตา